ဒီသာသနာ့နှစ်2568ခုနှစ်သုရောဟောဇာသက္ကရေ1368ခုနှစ်သံဃာမုန်းနာဇာဆန္ဒယနေ့ညရံကုန်တိုင်းဗဟံမြို့နယ်ရှင်မယားကြီးအနိမ့်တိရှိသောမင်္ဂလာဇေဒမယုန်ကြီးအတွင်း၌မင်္ဂလာဇေဇေတုဇေတာများ၏ အခြေနှစ်ပြည့်မြောက်စုပေါင်းမဟာဘုံကထေအောင်ဝဲအတွက်ဆင်းရဲမှုဆိုသောဓမ္မတပင်ဝေဟောကြားအပ်သောအင်္ဂုတ္တပါတိတော်သမုဒိသဒါနသုတ်တံကိုအခြေခံတန်စာဆင်ဟောကြားအပ်သောသူတော်ကောင်းတို့ရဲ့မူငါးချက်အမိယာတော်တရားတော်ပရိသတ်ဘာတရားနဲ့ သူတော်ကောင်းတို့ရဲ့မူငါချက်ဆိုတာတခြားနေရာမှာသုံးတဲ့မူငါချက်မဟုတ်ပါဘူးအလူဒါနပြုလုပ်ကြတဲ့အခါမှာသန္ဓေမူလာယူတိုင်းတဲ့မူငါချက်ကိုဒီကနေ့ကထေအလူတော်ကျောင်းနဲ့တွေ့ပါပြီးတော့တို့တရားဓမ္မများကိုဓမ္မဒါနပြုပါမယ်။ဒါကြောင့်တရားတော်ကိုမဟောကြားမီမနာကြားမီပါတရားတော်ရဲ့အသင်ရှင်ဖြစ်တော်မူသော သောနကထထသဗ္ဗညုံမြတ်စွာဘုရားကိုယုတိစွာရှိခိုးပူဇော်ကြရအောင်။အလုံးခိနခဏညီသက်စွာနေထိုင်ပြီးတော့လောကီတိချီမြတ်စွာလေးတိချ။ယုဘဘုဇောနေတဲ့ဘုဒ္ဓရှင်တော်မြတ်ရဲ့ခုံတော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်။ဇေနုဖြည်းဖြည်းလေးလေးနဲ့အာယုံယူကြရအောင်လို့ဆက်ပူဇော်ပေးပါမယ်။ ရိုင်းရိုင်းနေသူနတ်လူအပေါင်းကိုလည်းမြင်
ူမကြက်ပြင်မဲ့ရှိတဲ့လူပဲအလိုလိုက်တာတရားနာတဲ့ပုဂ္ဂိုလ်တွေကဘလောက်တယ်များများဒီလူများတွေကတရားနာပိဋကနေအဖြစ်လို့လဲဆိုတော့ဘုရားမလည်းကိုကြည့်နေတယ်တောင်ကြီးမိဘများပွဲသွားမဲ့လူနဲ့ဘုဘကရောဒီဘကရောနဲ့ကံများဆိုရင်တော့ဒီနေ့လည်းခွေတောင်းနဲ့တူပြန်လာပြီဟုတ်လားခွေတောင်းလာတဲ့နေ့ဆိုရင်ကျတော့လည်းနေ့တော့ short ပြန်လာတာဟာဘာတရားလဲဒီနေ့ပြန်လာပါတရားလည်းသူတော်ကောင်းကိုရဲ့ခွန်အားခြင်းဟုတ်လားယင်စီမာနိဘိခဝေသဗ္ဗုရိသဒါနာမိယင်စီမာနိဘိခဝေသဗ္ဗုရိသဒါနာမိဘိခဝေပရိသတ်လေးပါးချက်သာချက်သမိတို့သာဘုရိသဒါနာနိဘုရားအလောင်းသူတော်ကောင်းကြီးတို့လှူဒါန်းရတဲ့နေရာမှာကျင့်သုံးကြတဲ့ဒါနာကောင်းမှုပြုနည်းတို့သည်ဤမာနိခေါ်ပြင်းစဤငါးမျိုးတို့ပါသည်တဲ့သုတ်တန်ရဲ့အစမှာဘုရားရှင်ဒီတိုင်းပဲမိန့်ပါတယ်ခြေသားခြေသမီးတို့တဲ့ဘုရားလောင်းသူတော်ကောင်းကြီးတို့ဌာနာကောင်းမှုပြုတဲ့နေရာမှာထားကြတဲ့ငါးမျိုးတို့ဒီအခုငါဘုရားရှင်ကိုယ်တော်မြတ်မိန့်ကြားတတ်တဲ့ငါးမျိုးတို့ပါသည်ဘုရားလောင်းသူတော်ကောင်းကြီးတွေဌာနာကောင်းမှုပြုရင်ဘုဗနမျိုးထားလဲငါးမျိုးထားတယ်တဲ့အဲ့ဒီငါးမျိုးကဘာလဲဆိုရင်သဒ္ဒါယဒါနသီတိသက္ကိသံဒါနသီတိကာလီနဒါနသီတိအလောကိတစေတောဒါနသီတိအတ္တဉ္စသပရိစ္ဆာအနုပဟိစ္စဒါနသီတိပြည့်တဲ့ပါဠိရွတ်သွားတာအဲ့ဒီလိုမျိုးပါဠိကြီးဆင်ပြီးရွတ်သွားရင်အဲ့ဒီဘုန်းကြီးကိုကြားရင်မျက်ကောင်းလေးထိုးကြတာဘုန်းကြီးဘာရှောက်ရွတ်နေမှန်းလဲမသိဘူးဟုတ်လားဒါကဦးဇင်းတို့ကသုတ်တန်ဒေသနာမှာဒီတိုင်းရှိတယ်။ဦးဇင်းတို့ပြောတဲ့စကားတွေကသုတ်တန်ဒေသနာလာတဲ့အတိုင်းပြောတယ်ဆိုတာဓမ္မတွေအာယုံယူလို့ရအောင်ရှုပ်ကြတာပါဟုတ်လား။ဒီကိုယ်တော်ဘလောက်ပဲတော်တော်ဘလောက်ပဲတက်တက်မြတ်စွာဘုရားဟောကြားတဲ့တရားကိုပဲယူဟောရတာပါ။အဲ့ဒီကိုယ်တော်တက်တာကဘုရားကိုကင်းလို့မရပါဘူး။ဒါကြောင့်ဘုရားဟောဒေသနာကိုဘုရားဟောမှန်သိအောင်ရှုပ်ကြရပါတလုံးမှမကြအောင်မြန်မာလိုရှင်းပေးမယ်ဟုတ်လားဟောရင်လောကတန်အောင်ဒီကနေ့ခေတ္တအောင်ရှင်းသေးသောဘုရားဖြစ်တော်မူသောကြတဲ့ဘုရားလောင်းကြီးတို့သည်တဲ့ဒါသာကောင်းမှုပြုကြပြီဆိုရင်မူငါးချက်နဲ့ပြုခဲ့ကြပါတယ်အဲ့ဒီမူငါးချက်တွေမှာနံပါတ်၁မူကဘာလဲဆိုရင်သတ္တယဒါနံဒီတိတဲ့ဘုရားလောင်းသူတော်ကောင်းတို့ဒါနကောင်းမှုပြုရင်သတ္တာဆိုတဲ့ယုံကြည်မှုနဲ့သာပြုကြပါလေ။ဘုရားလောင်းတွေဒါနကောင်းမှုပြုရင်ဘာနဲ့ပြုလဲ။ယုံကြည်မှုနဲ့ပဲပြုတယ်။သတ္တာကိုမြန်မာပြန်ရင်ယုံကြည်မှုယုံကြည်မှုကိုဘာယုံကြည်တာလဲလို့မေးရင်ရှိပါဘုရားကိုယုံကြည်တာသတ္တာတရားကိုယုံကြည်တာသတ္တာသံဃာကိုယုံကြည်တာသတ္တာဟုတ်တယ်မိမိပြုလုပ်လိုက်တဲ့ကောင်းမှုကုသိုလ်ကံတွေကမိမိရဲ့ဒီဘဝနဲ့ဘဝသံသရာမှာကောင်းကျိုးတွေပြန်ပြီးတော့ပြုစီရင်နေလို့ယုံကြည်တာသတ္တာမိမိကမြန်မကောင်းမှုအကုသိုလ်ကံတွေလွန်ကျူခဲ့ပြုခဲ့မယ်ဆိုရင်မိမိပြုခဲ့တဲ့အဲ့ဒီမကောင်းမှုအကုသိုလ်ကံတွေကဒီဘဝနဲ့ဘဝသံသရာမှာမကောင်းကျိုးတွေဆိုးကျိုးတွေကိုပြီးတယ်လို့ယုံကြည်တာသတ္တာဟုတ်တယ်မလားဘုရားဘာသာသူရဲ့ယုံကြည်မှုဆိုတာဘုရားတရားသံဃာဒီလောက်လေးနဲ့ရက်သွားရလားမင်းအခုမိမိပြုလိုက်တဲ့ကောင်းမှုကမိမိကိုကောင်းကျိုးကိုပြန်စီရင်ပေးတယ်မိမိပြုလိုက်တဲ့မကောင်းမှုကမိမိကိုမကောင်းကျိုးတွေလုံးဝမလွတ်ခိုင်းနဲ့ပြန်ခံရမယ်ဆိုရင်ယုံကြည်မှုမရှိဘူးလား
เอริกาโมกังอุปกังนัมยูเรมะติเวงาโลอะตวนเนี่ยกุโดกังกะดาลัยกุโดกังโดดาลัยงาโลเยโกไวองค์สาลีโดญัญญันโดโนตัมโพชะปิโดนิไดนิไดตูวะอองจูซายะเมโซเรกัมมะตะกะดาตัมมาทิฐิเอริอธิปวามาปิโซเมหรอล่ะ ပြောဘုရားတော်သူတော်ကောင်းကြီးတို့ဟာဒါနကောင်းမှုပြုတဲ့နေရာမှာပြိဿရေဒီဒါနသံဒါနပဲဖြစ်ဖြစ်သင်္ကန်းဒါနပဲဖြစ်ဖြစ်ကျောင်းဒါနပဲဖြစ်ဖြစ်စေဒါနပဲဖြစ်ဖြစ်ထို့တရားဓမ္မကောင်းမှုသူတော်ကောင်းကြီးအောင်မွေးဆင်းနေတဲ့ကတိအလှူဒါနပဲဖြစ်ဖြစ်တဲ့ဒါနကောင်းမှုဘေဒါနကောင်းမှုကိုပဲပြုလို့သူတမ်းပါတယ်။ဘာလဲပြုလို့သူတမ်းလဲ ပိဿယရေးပကြည့်ဘူးလားရေးကြည့်တယ်အလုံးတို့ကြရတယ်မှာပေါင်းသူတော်ကောင်းတွေအဒီကနေ့အလှူဒါနလက်နဲ့မကွာလူမနေရဘူးလားဟုံးကြီးကိုလူရတာရှိတယ်ဘုရားကိုလူရတာရှိတယ်ဟိုအသိဒီအသိဟိုအဖွဲဒီအဖွဲကိုလူရတာရှိတယ်မရှိဘူးလားနောက်တဲ့ပရိသတ်ဟိုခွဲတန်းဒီခွဲတန်းတွေကိုလူရတာမရှိဘူးလားကဲလူတဲ့အလှူတိုင်းမှာပရိသတ်သိကြတာကတော့ ကိုယ်စီကနေမပေးလိုက်ရဘူးလားပေးတော့ပေးလိုက်ရတယ်ပေးလိုက်ရပါရက်ကဲနဲ့ယန္တနာသုံးတာနဲ့ကံကံရဲ့အကျိုးကိုပြတ်သားတဲ့ယုံကြည်မှုကဒါမပါဘူးဆိုရင်ပေးရတာဒီရှုံးမနာမြတ်မနာရှုံးနေဒီတော့ပေးတဲ့အလူကံအလူကံဆိုတာကလည်းဖရာနဲ့ပတ်သက်တာရှိတယ်တရားနဲ့ပတ်သက်တာသံဃာနဲ့ပတ်သက်တာမရှိဘူးလား ဖရာတရားသံဃာနဲ့ပတ်တိုင်တော့ဒုပရိသတ်ကသတော်တော်များများကယုံကြည်တဲ့သရာတရားတွေမပါဘူးလားပါပါဘုရားကဲပရိသတ်ဖရာတရားသံဃာအတွက်မဟုတ်ဘဲနဲ့ဟုတ်လားရက်ွက်တဲ့မှာဘာအတွက်လဲဟာလားလမ်းပြမှုအတွက်လဲဒီအတွက်လဲမိအတွက်လဲဆိုအလူခံရဒုပရိသတ်မထည့်ရဘူးလားမှန်မှန်ပြောအဲ့ဒီလိုထည့်တဲ့အခါကျတော့ဘယ်လိုခံစားလဲဟမ်ဟောငါတို့အတွက်ဘဝသံဃာကောင်းမှုအတွက်ဌာနကောင်းမှုပြုဖို့စီရင်ပေးတယ် ဒီကောင်းမှုကံကငါတို့အတွက်ကောင်းကျိုးပေးပါပဲလို့ယုံကြည်တာဟုတ်ရဲ့လားယုံကြည်သလားမယုံကြည်ဘူးလားတော်တော်များများကလှူတော့လှူတယ်နော်လှူလိုက်တာပေးလိုက်တာကိုမေ့ပြီးတော့လေဖရာတရားတန်ခါဆိုင်တော့စိတ်ထဲကရှင်းရပြီမယ်ကိုကြီးကြီးကြီးခွဲလာလို့ရှင်ပရိသတ်ကြီးအဲ့ဒီနေရာမှာယုံကြည်မှုသဒ္ဒါပါရဲ့လားမပါရင်ဘယ်သူရှုံးမလဲကိုပဲရှုံးမယ်မပေးဘဲနေလို့ရလားသိတော်မောင်းမယ်ဟုတ်လား နောက်နံပါတ်2မပြီးတော့အဲ့တော့ပရိသတ်ယုံကြည်မှုသဒ္ဓါတရားဆိုတာဖရာတရားသံဃာအပေါ်မှာလည်းပဲအလှူခံပုဂ္ဂိုလ်လို့သဘောထားပြီးတော့အလှူခံတကြီးလေးခွေးတော်ပါတယ်အလှူခံတကြီးလေးတဲ့မှာခွေးတော်ပါတယ်အဲ့တော့ခွေးပေါ်တော်ပရိသတ်ဟောဒီခွေးလေးစားနေတယ်ဒီခွေးလေးစားနေတာကိုငါကုသိုလ်ရအောင်ကျွေးအောင်ပါပဲသူ့ကိုကျွေးတဲ့ဒီကုသိုလ်ငါရမှာပဲလို့ကိုပြုတဲ့ကံနဲ့ကံရဲ့အကျိုးကိုယု
ဒီလိုဆိုရင်အလူကပုံကိုယ်လိုသဘောထားတတ်တယ်ဆိုရင်တဲ့အဲ့ဒီပုံကိုယ်တွေဟာဘာတွေလဲဟမ်အလူကလာပြည့်တဲ့အလူကပုံကိုအရင်ကြွားလာတယ်လို့အောင်းမိပြီးတော့ကြည်ကျင်းနဲ့နဲ့ပဲပြီးလားဟုတ်လားအဲ့ဒါမကြည်မနဲ့နဲ့ပြီးဘယ်သူရှုံးမလဲမရှုံးဘူးဒါကြောင့်အလူခံလို့သိထဲမှာသဘောထားလိုက်တယ်နဲ့တကယ်နဲ့ ဒီလူကလူရတဲ့အလူရှိတယ်မလူမနေရလူရတဲ့အလူလည်းရှိတယ်မလူချင်းလူချင်းနဲ့လူရတာလည်းမရှိဘူးလားဖျားနှောင်းတို့မှာအဲ့ဒီစိတ်မျိုးမရှိဘူးဘာကိုပဲလူလူဖျားနှောင်းတို့ဟာဖျားတရားတန်ခါဆိုရင်ရဟန်းမြတ်သုံးပါးရဲ့ခုံကိုအာယုံပြုလိုက်တယ်ဖျားတရားတန်ခါရဟန်းမြတ်သုံးပါးအလူခံပုဂ္ဂိုလ်မဟုတ်ဘူးဆိုရင်လည်းကံနဲ့ကံရဲ့အကျိုးကိုအာယုံပြုပြီးတော့မှလှူလိုက်တယ်တဲ့ဖျားနှောင်းသူတော်ကောင
ตะคาตะคามาจောက်ပြီးတော့လူရတာလည်းရှိတယ်တခါတခါကျတော့နောက်အစင်မကြီးမှာจောက်လို့လူရတာရှိတယ်တခါတခါကျတော့အစင်ကြီးအောင်လို့လည်းလူရတာရှိတယ်အဲ့ဒီပုံပုံကြီးသူတော်ကောင်းတို့ရဲ့ငုံငါချက်နဲ့ညီပါမလားမညီအဲ့ဒီဌာနကောင်းမှုကအကျိုးရတဲ့နှလုံးရပါမလားပြေးတယ်အဲ့ဒါအရေးကြီးတယ်လူပြီးဆိုတဲ့ကသေးကြတာကတော့ကိုယ်ပိုင်နဲ့ငွေကြီးဥစ္စာကိုမပေးနိုင်ရဘူးလားပေးနိုင်ရပြီးတော့အကျိုးမရှိဘူး
ဒီဆိုရင်ဘယ်လိုရှုံးမလဲ ندعي دانا دزي يوجي لدرجه لزاق بدو جبالي فيا لوزر اغاني دوي لولاي اللوزي نمى اللوزي لكي دعاو لوبي كاكا جيجي هنوبي كاكا جيجي فياغوبي كاكا لولو بريزاي هو ايدري سالي جيبالي فيا لوزي كاي اجودي او يوجي لدرجه لبدوالي နံပါတ်1သတ္တာယသန္တန်ဒိဋ္ဌိနံပါတ်2ကသက္ကစ္စံသန္တန်ဒိဋ္ဌိတဲ့ဘုရားလုံးတို့ဟာအလူသာနပြုကြပြုကြပြီဆိုရင်အလူကံပုဂ္ဂိုလ်ကိုလည်းယူယူသေးသေးနဲ့လှူတယ်လှူဝယ်ဝတ္ထုပစ္စည်းကိုလည်းယူယူသေးသေးနဲ့လှူတယ်ဘယ်နှမျိုးကိုယူသေးလဲဘယ်နှမျိုးကိုယူသေးလဲအလူကံကြွားလာတဲ့ပုဂ္ဂိုလ်တွေကိုလည်းယူသေးတယ် အလူဝါလူခံမဲ့ပုဂ္ဂိုလ်တွေကိုလူတတ်တဲ့လူပဲပြည့်စည်ကိုလည်းယူသေးတယ်ဒီယူသေးမှုကတော့လူဘုရားဘာသာတွေကဘုရားတရားတန်ကယန္တာပြတ်သုံးပါးနဲ့စက်ရင်ပြောစရာဟောစရာတော့လူပါမှာဘလို့ဘုအနေအထိုင်ချင်းကသက်သက်ရရလူခံပုဂ္ဂိုလ်ကိုလည်းယူသေးတာလေလူပဲပြည့်စည်ဆိုရင်ဒီခေတ်ကအနာပါကျတဲ့ခေတ်ဆိုတော့ပြည်သက်ရင်ချင်းနေတဲ့ကိုပဲကြက်ကြက်နာနာပတ်ကင်းနေပြည့်ပြီးတော့လူမနေဘူးလား ไอ้ชินนี่เนี่ยพ่อนี่ย่าวันตาเมนโลชินน่ะฮะพ่อนี่ดิอกูอจอกซ้อหลุเวได้มาบาเลยตัวชินไก่อจอกซ้อมอ่ะไอ้ชินเนี่ยมาปักกินชินสวยกูจอกไปเลยบาเปิ้ลโลเลยนี่ล่ะติงค้าไก่เนี่ยเนี่ยลุกขึ้นไล่ตาเนี่ยฮะดานี่ดูดานี่ก็ไม่ต้องดานี่ก็ไม่ต้องหลุเนี่ยเนี่ยล่ะๆตัวนี้โอ้ดีโลล่ะๆเลยสวยหลุออกมาบ่สวยไล่ตาอเทยะติงค้าปริตัยสั่นก้องเนี่ยอะล่ะฉาไม่ซ้าเนี่ยหายาเออตะกะตะกะจะปริตัยหล่าไปเ
ဟုတ်လားဦးဇင်းတို့ကဆရာတော်ကြီးတွေဆိုပြီးတော့မှအဲ့ဒီလိုပိတ်ထားတဲ့ချင်းကိုပြန်မှလူရဲဘူးကြောင်းရောင်အဲ့ဒီချင်းကိုဖြည့်ဒီသင်္ကန်းဘုံဆိုလေးတိုင်းချောင်းနဲ့ထိုးထည့်ထားပါဘုရားကောင်းတဲ့သင်္ကန်းပါခင်ဗျာလူရံသင်္ကန်းမဖြစ်တဲ့ဝတ်လို့ရတဲ့သင်္ကန်းဖြစ်ဖို့မဖြစ်ဘူးအဲ့တော့ဆရာတော်ဘုရားကြီးတွေဆိုရင်ကိုယ်ကကောင်းတဲ့သင်္ကန်းတွေရွေးပြီးတော့မှကိုယ်မြ
ချင်းတစ်ချင်းလှူလိုက်ရတယ်လို့ပြောတာအဲ့ဒီကိုတော့အချင်းရပြီးတော့အမလီနန်းစိတ်တော့ရှုံးပါပြီနန်းစိတ်တော့ရှုံးပါပြီငိုက်တိုင်းငိုက်တိုင်းနဲ့ပြန်ကြွားသွားရအောင်အဲ့တော့ယူသေးတာကတော့ယူသေးတယ်ဟုတ်လားအလူကံပုဂ္ဂိုလ်ကလည်းဒုပိဒယူသေးတာပဲလူပဲပစ္စည်းကိုလည်းယူသေးတာပဲသို့တော့အလူကံပုဂ္ဂိုလ်ကလည်းလူပဲပစ္စည်းကိုယူသေးတဲ့နေရာမှာဖျားတရားတန်ခါဒီသုံးမျိုးတော့ကိုယ်တော်များများကယူသိကြတာများပါလေဟုတ်လားကဲဘုရားတရားသာလာမဟုတ်တဲ့အလူခံပုဂ္ဂိုလ်ရောမိမိတို့အိမ်ကိုခဏခဏလာမနေဘူးလားတချို့ကအိမ်ကိုလူတော်မလာဘူးစာရွက်လေးနဲ့လာတာစာရွက်လေးနဲ့မလာဘူးလားအိမ်ဘယ်တော့ကြပါလဲဒီချင်းကိုဘယ်နှနာယူရုံးဝင်လာပြီးတော့လှူပါဆိုတော့မပါဘူးလားကဲပရိသတ်စိတ်ထဲမှာဘယ်လိုနေလဲမှတ်ထားခုနကပြောသလိုငါတို့ကနေတာမို့နေတယ်လို့အောင်းမေးဟုတ်လားအဲ့တော့အဲ့ဒီအလူကံပုံပုံတွေကြတော့ဒုပိဒအမှန်တမ်းပြောယူသေးသလားမယူသေးဘူးလားဟမ်မလေးစိနာကောင်းကြီးစီပွားရေးအဆင်မပြေဘူးခွဲထားနေလာလိုက်တာတမျိုးပြီးတမျိုးဆက်လာအဲ့တော့အလူကံပုံပုံကိုယူသေးဖို့နေနေသာသာပရိသတ်ရဲ့စိတ်ထဲကချိန်သေးပြီးတော့သွားတဲ့အလူတွေလည်းအများကြီးတဲ့ဘလောက်ပဲဆဲဆဲဘလောက်ပဲမယူသေးမယူသေးပရိသတ်ရဲ့မလူပဲနေလို့ရတယ်မရဘူးတော့မရဘူးဆိုရင်စိတ်ကိုပြောင်းမိလိုက်ဩဘာပဲပြောပြောအလူကံတကြိမ်လေးနဲ့မှခွေးတော်ကတို့ကျွေးလို့ရှင်ကုသိုလ်ရတယ်ဆိုရင်သူတို့လည်းလူသားတွေပဲဘာလို့တို့ဘာကြိုင်ကြိုင်ဒါတို့ဟောဒီလူတိုင်းရမယ်တောင်းအောင်ကြတဲ့ငွေကိုတကယ့်ကိုယုံကြည်မှုသရာတရားပြက်ပြက်သားသားနဲ့ယူယူတည်တည်ပဲပေးလူလိုက်မယ်ဆိုပြီးတော့လှူလိုက်ရင်အဲ့ဒီပုဂ္ဂိုလ်ဘာပဲသုံးလုံးဘာပဲစားစား तू မဟုတ်တာလို့ရင် तू ခံရမှာကိုကတော့သိကြပါဦးကုသိုလ်မရဘူးလားရတယ်အဓိကအလူကံပုဂ္ဂိုလ်ကိုကြည့်ပြီးတော့
อันดูกันปกโกเนี่ยสุเวปิสิโกอยู่ๆติๆสุโกไปอายุอยู่บาเลยไอ้นี่ก็บ่ฮู้หยังพญานาวตุรกองโนเนี่ยนานย่องบ่มาหยอกบ่ล่ะเปียวฮู้ฮอดล่ะทีเนี้ยมาอุเซนโนอัศมิโนပြောย่าเลยอุเซนโนเงินๆโนก็ย่องเนี่ยวิรุ่งจองสอพญาจีสิมาสัตเต็มมุเลยแล้วสอพญาจีเนี่ยอุเซนโนนั้นคว้นน่ะพี่แล้วสอพญาจองกันเนี่ยพี่แล้วมันเลวจองเนี่ยแล้วเราอีมันเลวก็เนี่ยยังคงเปลี่ยนเนี่ยนี่ มันเลยผู้ใดมากรอได้ไหนพี่ผู้จักรสอพญาเนี่ยตะเบ็ดตะนาปั้นเนี่ย10รอบสิกรอได้ยงๆๆๆเนี่ยเสียรอยี้ผู้วายงอยันพี่แล้วยถาบ่ผู้ได้ขาดนี้ตองซาดิเนี่ยดุริยาก็ปริตันเนี่ยฉีตองเนี่ยพากันบาแล่นะบัดนี้เนี่ยไปท่องๆช้าออกไปเพิ่นตะยุซวยนี้เนี่ยตัวไอ้อายุกันพลิ้วชื่อเจ้าตัวเจ้าตัวแล่นะนี้เนี่ยช้าแล้วเจ้าตัวเจ้าตัวเนี่ยช้าแล้ว ไอ้เดี๋ยวมาแท้ๆอุดุงวยอลุงวยนี่เลยเป็นตัวก้าวๆไปแล้วเต็มไปแล้วดีโลเว้ยโดยยีตะลุงเลยแม้มาด้วยทาไอ้เราไอ้อลุงาปู่กูมาฉีดเอาหน้าผักปาล่ะมามาบาเลยช่องเนี่ยแล่นะผักเนี่ยช่องพี่แล้วขัดตะลุงเนี่ยตองเนี่ยล่ะดิตีจาล่ะตะคู่อ่ะตูแล้วเว้ยซ้าเสียวันใบมาปาวล่ะปาดิตูแล้วซ้าพ่อตัวไม่ตองอย่างมึงล่ะตองอย่างเราดิอุเซนโนก็แน่ตองไม่จริงอายุเราไม่ใส่กูดิล่ะ อะไรสอบยังยังอุเซนโนจาเรียนมาขณะเป็นขณะเป็นขณะเป็นนั่งสอบมาบิลล์นี่ไอ้ดูเนี่ยเราจะเอาสอบมาเลยจ้าเราอุเซนโนเนี่ยเสียเราบ้านเราเราก็ล้อเลียนว่าไหนไหนไหนพันยันลงมาบ้านเลยบอกอนาคตยังไอ้เสียเราอีกที่ชามีเลยแค่ตัวนี้เลยแม่ทำไมทราบบิลล์นะมาพายาดีกว่าพยานอ๋อเอ๊ะไม่เอากูทำไมทราบหมดต้องนี่ทำหมดนะมาแล้วมาทำไมทราบหมดต้องนี่ทำทำไมจะไปหัวเราจ้าเลย กูได้รู้เองเนี่ยเหรอมันนี่กูได้นะมาทำไมจะไม่มาหาเจ้าเราไปจ้าเออหาเจ้าจ้าไปแล้วพะยาเหรอเสียเราไม่ได้ไม่ตะเวเลยเนี่ยว่าเปล่าตะเวเลยมันก็มัวอุบยาเนี่ยเราจะไล่ไปตะเวเราเสียอีอีหอบพี่สุดเสียเราอีอ่ะอลุงวยนี่ตะเสร็จหมดเลยจ้ะอันนั้นนี่ชุบพี่แล้วไอ้นี่ปกโกเนี่ยเล็ดแท้หมดจะแก่นานๆนี่ปีดาพี่เราอุเซนโนก็นี่พี่เนาะเสียเราเนี่ยบาดิซุบๆนี่มันไม่ดีอยู่บ่เลยสิทธิ์แท้มาอ้อมไม่พี่เนาะทีนี้เว
ตีกว่าเนี่ยนะตีช้างตาไหนตาทําไมผ่านเลยโตนี่เนี่ยดุติยะก็ทําไมตะนัสสังอ่ะช่วยได้อ่ะดิไอ้ตรงมาเสียรอบอกเลยไม่รู้นอกมัดหาอลุกาปู่โกโลตีแท้มาอายุปุบพี่แล้วสู้มั้ยส่วนอนุเนี่ยหลุโลยะเลยทีนี้มาบาเนี่ยหลุเลยหลุโลยะเลยโหอเมซงยานน่ะเนี่ยพญาศิลป์เนี่ยสู้โลยะเลยตู้ใส่แท้มางาก็ ငါဘယ်လိုပဲအောင်မယ်အောင်မယ်ငါကတော့သူ့ကိုဟောဟာအလှူတာပုဂ္ဂိုလ်ပဲဒီအလှူတာပုဂ္ဂိုလ်မှာပါဇက်ပါတယ်ဖိုက်ပါတယ်သူ့မှာစားခြင်းနဲ့စိတ်ရသဒနာရှိမယ်စားဖို့ရအတွက်ဝမ်းပိုက်ပါတဲ့အတွက်သူ့ကိုကထမင်းတက်လက်လို့လှူအောင်မှာပဲဆိုပြီးတော့ငါလှူလိုက်တာတကယ်ဆိုရင်အဲ့ဒီရှင်နှစ်ဖက်မပါတဲ့တောင်းစားနေတဲ့ပုဂ္ဂိုလ်ရဲ့သီလသမာဓိပညာသိခါခုံနဲ့ဆရာတော်ကြီးနဲ
ဒီလိုဒီလိုလက်ထဲကိုထည့်ပေးတာ။ဘာကြောင့်လဲဆိုရင်အလူကပုဂ္ဂိုလ်ကိုလူတဲ့နေရာမှာခုနကပြောသလိုယဟန္တာဘုရားရှင်တို့မြင့်မြတ်တဲ့ပုဂ္ဂိုလ်ကလည်းအနုဝေသာဗြဟ္မာအတိလူမဲ့ဆိုရင်ရုံယုတ်တိတိပေးလူခြင်းဟာသူ့အတွက်လားကိုယ်အတွက်လား။ကိုယ်အတွက်ပဲ။ဟုတ်လား။ဒါကြောင့်ပြည်သားရေအလူကပုဂ္ဂိုလ်နဲ့တွေ့ရမယ်ဆိုရင်အမြဲဆုံးဘုရားရဟန္တာကစားပြီးတော့ အနေဆုံးအလိုဝဲသာတန်အောင်တို့ပြည်သူလူရန်ရမယ်ဆိုရင်တော့သက္ကိသန္တန်ဒေတိအလူကပုဂ္ဂိုလ်ကိုရိုးရိုးသေးသေးနဲ့ပြည်သူပါလူဝဲဝှထုကိုရိုးရိုးသေးသေးနဲ့ပြည်သူပါဟုတ်လားအဲ့ဒါဆိုရင်ဘုသူလမ်းကြောင်းကိုရှောက်နေတာလေသူတော်ကောင်းတို့ရဲ့လမ်းကြောင်းကိုရှောက်နေတာဟုတ်လားဒါဒါယသန္တန်ဒေတိသက္ကိသန္တန်ဒေတိ နံပါတ်3ကတော့ပြိတ္တာကြီးကာလနာဒါနံဒိဋ္ဌိ။ဘုရားလောင်းသူတော်ကောင်းတို့ဟာအလူဒါနာပြုရင်ကာလဒါနာကိုဘယ်တော့မှအလွတ်မခံဘူး။ကာလဒါနာကိုအလွတ်မခံဘူး။တို့ပြိတ္တာသိအကြီးကြီးတယ်။ဟုတ်လား။ဘုရားလောင်းကကာလတစ်ခုသတ်မှတ်ထားတဲ့အလူမျိုးဆိုဘယ်အလူမျိုးမဆိုမလွတ်အောင်လူပဲတဲ့။ဘုဒ္ဓဒဂါရမဘုရားတော်ကောင်းနေ ရသော်ဘုရားရှင်ဝိနည်းဒေသနာတော်နဲ့အညီပြည့်ညက်ခဲ့တဲ့ကထင်အလှူဆိုတာအရင်ကျောလက်ပြီးကျောတိရကနေပြီးတော့သံဃာမုန်းနာပြည့်နေ့အထိတလပါလေကထင်ပြင်းအဖြစ်နဲ့အလှူခံလို့ရှိတယ်။ဟုတ်တယ်မလား။ဒါကြောင့်အားလုံးကမြန်မာနိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာတွေနဲ့ကမ္ဘာဗုဒ္ဓဘာသာတွေသူတော်စင်တွေဟာ
ဒီကျမလေးအပေါ်မှာကထင်အလူကိုပြန်ပြီးတော့လူမနေဘူးလားပြန်ပြီးတော့လူတဲ့ဆိုတာကအပြန်ဆိုင်လူတာဆိုတာမျိုးသူကြောင့်လည်းတဏ္ဍာမတည့်ရဲ့ကိုကြောင့်လည်းတဏ္ဍာမတည့်ရဲ့ဆိုတော့မိစေကြောင့်လည်းဟုတ်ပဲဒီဘက်ကိုတိုက်ပြီးတော့လူတွေကလုံမနေရဘူးလားလုံနေရတယ်အဲ့ဒါကြောင့်ကာလဌာနဆိုတာအခုရသော်ပြသတ်မှတ်ထားတဲ့ဝိနည်းဒေသနာတော်နဲ့အညီပညာထားတဲ့ကာလတွေရှိတယ် ဥပမာပေါ့လေတို့ပြည်သားယဟန်တော်တပါးကိုရင်တပါးဟုတ်လားဒီလားရှင်နဲ့ပါတာပေါ့ဒီလားရှင်တပါးကိုဒီလားရှင်တပါးကိုဒီလားရှင်ပါဆောက်တာဘာလားအဲ့တော့ဒီပုံကိုယ်တွေရဲ့ဆွမ်းစားရတဲ့အချိန်ဟုတ်လားအဟာရကိုဖုံးပေးရတဲ့အချိန်ကဘုံနဲ့ဆက်နေတာရှင်ကုန်မသွားဘူးဒါတော့ယဟန်တပါးအတွက်ကိုရင်တပါးအတွက်ဒီလားရှင်တပါးအတွက်ဆွမ်းစားရတဲ့အချိန်ကြီးပမိရတဲ့အချိန်ဘယ်အချိန်မှကုန်သွားဘူး ဘုန်းကြီးသက်နေတာဆိုကုန်သွားပြီသက်နေတာကုန်သွားတဲ့အတွက်ဥမာဒုပရိသတ်ခီးသွားကြမယ်ဆိုတာတော့ယထာကပြက်မယ်ကားကပြက်မယ်လေငါပြက်မယ်အချိန်တွေနောက်ကြမယ်ဒုပရိသတ်ကတော့လူတွေဆိုတော့စားစရာလေးတွေထိုင်လေးတွေနဲ့ဖြဲချင်းလေးတွေနဲ့ဖြဲနေကြတာခင်ဗျားတို့ကအိမ်မှာသားတွေသမီးတွေဟုတ်လားသမတ်တွေချွေးမတွေဖြဲပြီးမဲ့လူရှိတာဟုတ်ကျုပ်တို့ခေါင်းကြီးကဘယ်သူမှမရှိတော့ဘာမှမပါဘာပါတော့က
ကိုကြီးပဲခြိုင်နေဖွင့်ပြီးတော့နေရန်တုတ်ဝင်နေတယ်ကာလဒါနာလေးရအောင်ယူရတယ်ဩကြည်စမ်းဒီကားပေါ်မှာခွန်ကြီးတပါးပါတယ်ဒီခွန်ကြီးဟာဆန္ဒနာကြီးနောက်မြို့နောက်လာမရောက်တော့ဘူးဆုံးသားရရင်ဒီမွန်ရဲတိုင်သူ့အတွက်ကုံသွားပြီအချိန်ကုံသွားတော့ငါပါတဲ့မုံလေးငါပါတဲ့သမင်းလေးငါပါတဲ့ငါချောင်းလေးတော့ငါကတ်အောင်မှာပဲဆိုပြီးတော့ကတ်လိုက်ရင်အဲ့ဒီဒါနာကြီးကာနာဒါနာပဲဟုတ်တယ်
ကာလာဒါနာဘုဟုမလွတ်တမ်းရအောင်လှူတယ်ဟုတ်လားအဲတော့ကာလာဒါနာဆိုလို့ပြောမယ်ဟုတ်လားပြောမိခင်တော့ကကျွန်တော်ရဲ့ဆရာတော်ကရှင်းသရာရှင်းသရာဆိုဆရာတော်ပြောတယ်မင်းကဒီတိုင်းဖေကားကိုဒီတိုင်းပဲမြို့ရောင်းအဲ့မှာအချိန်ကြီးဆုံးဆိုင်မှာဆုံးစားလို့ရတယ်ပြီးရင်ဆက်မောင်းလာနိုင်မယ်ဆိုတော့ဆရာတော်ပြောတဲ့အတိုင်းလိုက်တာ အဲ့တော့ဗျာကားစီတော့နတ်မကလည်းခဏခဏဖြစ်တတ်တယ်ခဏခဏပြခဏခဏပြဆိုတော့အဲ့ဒီမြို့အဲ့ဒီရွာကလည်းရောက်မရောက်နိုင်ဘူးတဖြည်းဖြည်းနဲ့ဆက်တနာရင်လည်းကျော်တာတခါကြီးတော့ကျုပ်တို့ကဆုံးစားမှာအဲ့ဒီမြို့မှာသားပါဟာဟုတ်တယ်ဗျာဟာခွန်ကြီးပါလာတဲ့ဒုက္ခပဲဟာဖြေပြီးတော့မကောင်းပါနဲ့အဲ့တော့သူတို့ကအချိန်မမီတော့ဘူးသိနေဟာဘုံဘုံရဲ့အချိန်ကြီးတော့မဟုတ်ဘူးသူတို့မောင်းမယ်ဆ
ไอ้ตัวเนี่ยมาซ้ําเนี่ยอุเบกขาอีสาสีอ่ะนะครับนี่ตัวเนี่ยโมเลตัวไปแล้วปริตัยหลุดาเปี่ยวไปจุเนี่ยไผ่บาเนี่ยก็คันไหนมามาไผ่ก็เลยตะโจโจมีนี่พี่ทําไมจะยอมแล้วหลุดเนี่ยซ้ําอยู่หาหุลัวบามีบาหลุลัวบามีบาเนี่ยอะแกไอ้ไสมาพี่แล้วซ้ําอย่างตรุจี้พี่แล้วโหยาขะยีขะทุกข์นะมาปัจจันมาแล้วก็ตะเมตตาคุ้มทวามีสอซ้ําลัวไม่อ่ะเออฉินีจี้ได้นะฮะฉินีเราซ้ําอูนะ ท่านนี้ออกขึ้นมาแล้วทําไมไม่ได้ยอมไปแล้วดูเรื่องย้อนๆขึ้นอบอดมาพระเจ้าก็อยู่ข้างๆนั้นน่ะเนี่ยป่วยดิปั้นดิเนี่ยเปลี่ยนท่าเลยพระญาติอยู่ดีสออุชะไปแล้วอาชิพระอาชิพระตาเราอีอ่ะที่ทุกข์ตลอดจี้มานี่ก็คว้นลงมาพระเจ้าสมมุติล่ะอบาลิออกช้องเนี่ยทําไมไม่มาเห็นสกาอีอ่ะอบอแล้วหมดไทหลาวฮล่ะท่านนี้เนี่ยชุบล่ะหลาวจุบยาอายุซ้อนเนี่ยไม่ซาแกอ่ะนี้ซ้อนเนี่ยไม่ซาแก จบบลูอะคุมะคันนะมุละดิเราตุ่มนี่ไผก็ฐานะนี่สอบ่อะหน่ะเนี่ยกูรอเนี่ยคักๆลงเลยตัวเนี่ยหายไม่ดีอยู่ยาวเหยียดซอนนะครับแต่ไม่มวยจริงๆบ่ตัดชาพระอาจารย์มาคงนี่ไปเนี่ยเปลี่ยนแล้วพี่แล้วตัวจิ๋วฮะกูรอตะนาอีโทนี่บ่นะครับสาดามีมาตัวตะนาอีโทนี่บ่ตัวเนี่ยไส้ก็เลยตัวนี่หนีซ้ํามาเปียพะเมียทําไมยอมเนี่ยลูกกูอลูกกูรู้ซ้ํามาไอ้กิจาจุ่เนี่ยพะเมียเนี่ยเสียมามาเนาะพะเมียเนี่ยจุ่เนี่ยเสียด
ကျွန်တော်ကြည့်လိုက်ဥဒေနာအခုခီးသွားရင်ဘယ်လိုပဲသွားတော့
ဘုရားတော်မြောင်းမြတ်သွားဟောတယ်ဘုဂလေးသွားဟောတယ်တင်မောမှာကြည့်လိုက်တယ်ကိုတော်တွေတွေ့တာလေအကုန်လုံးမှတ်တယ်တင်မောကခမင်းချက်တဲ့ကြော်တဲ့ကောင်းလေးပဲမနေ့အဲ့ဒီဘုန်းကြီးတွေမှားပြီးတော့ဘုန်းကြီးတွေဘုန်းကြီးပဲမင်းတို့ကစီကိုဆာရွက်လေးယူတာကငါအကုန်ရှင်းပြီးမယ်သူတို့ဘာမှမဆောက်နိုင်ဘူးညာတွေကသူတို့အရှင်ဘုရားတို့တပည့်တော်ကပ်ပါမယ်လို့ပြောရင်သူတို့လည်းစားရတာအားနာနေတယ်သူတို့စားကြည
ဒီကုသိုလ်ရမယ်အလုပ်ကိုကြောကြောသွားလို့ဘုရားလောင်းတို့ရဲ့နာမည်ကာလတခုကိုအလတ်လွတ်ဖေတော်မှာမခံဘူးတဲ့ညအောင်ရှိတယ်ဟုတ်လားဒါဒါယနာနာဒီလေးစားကေသာနာနာဒီဒီကာလေနာနာနာဒီဒီအလုပ်ကိစ္စဆိုတော့ဒါနာဒီဒီဖရာလောင်းဥရောကောင်းရောလူရဲရဲ့ကာမနာမငါအတုယူရမယ်ဤစနစ်ကဘာလဲဆိုရင် အလုတ်ကိစ္စသစ္စာလွတ်လွတ်ဆွန့်ကျင်ပြီးတော့လှူတယ်ပြိဿာကလည်းဘယ်လိုလှူလဲလွတ်လွတ်ဆွန့်ကျင်ပြီးတော့လှူတယ်မိမိလှူကြည့်လိုက်တဲ့လှူဝယ်ပစ္စည်းရဲ့အပေါ်မှာဘယ်တော့မှပြန်ပြီးတော့နှမျောတာမျိုးတွန့်တိုတာမျိုးငဲ့ကွက်တာမျိုးမရှိဘူးသူဘုရားဘာသာတွေသိပြီးတော့အရေးကြီးပါတယ်ဘုရားဒီနေ့မင်္ဂလာစိတ်တစ်ထည်အဖေကြောင့်ကြားတယ်ဖေကြောင့်ကြားတယ် မောကျော်။ဟောရှိပါကံကြ။အဲဘယ်ကြောင်းလဲကြာကြတော့တခါတခါကျရင်ကျွတ်တော်ဘုရားပါမယ်။လူတော်ကတော့ဥသိပုံပေါင်းနဲ့သွားပြီးတော့တခါတခါကျရင်ဘုန်းကြီးမကျင်တတ်တာလို့လို့ဘောပကမကျင်တတ်တာလို့လို့နဲ့စေတနာပြတဲ့အတန်လေးတွေမထွက်ဘူးလား။ဟုတ်တယ်။အလုတ်ကိစ္စစိတ်ကလွတ်လွတ်ဆွန့်ကျင်းတဲ့ပြတ်သားတဲ့စိတ်ချရှိဖို့လိုတယ်။ဟုတ်လား။ ကဲခြေကျန်တဲ့လောက်ဖြစ်မအခုဒီကြောင်းမှလှူခဲ့ပြီဒီကြောင်းကဘုန်းကြီးများအားစားမကြဘူးပေါ့ဟာမဘာလို့လို့နေလဲညာလို့နေလဲတရားတော်ကပြောလိုက်တာပေါ့ပွားပါပြီပေါ့ဒုက္ခတော့လှူလှူလဲရတာဘုရားတော့လှူလဲရတာဒီဘုန်းကြီးနေမှာလှူလဲရသလားဆိုတဲ့စိတ်ဓာတ်နဲ့နှုတ်ကထွက်တဲ့စကားတွေပြည့်စုံရှိသလားမရှိဘူးလားရှိကြတယ်လူတိုင်းမရှိပေမဲ့ရှိတဲ့ပုံကိုယ်တွေမပေါ်လာဘူးလားပေါ်လာပါပြီကြည့်ခင်မ
ကိုယ်တော်မကျင့်တဲ့ဘုရားပြေးပေါ်တော့ဆိုပြီးတော့သွားလို့တော့မရဘူးခွန်ကြီးစရာအယူပဲရှိတယ်ဟုတ်လားအယူပြီးတဲ့ပြည်စင်းများဆိုရင်ကျွတ်တော့ဆရာတော်ကြီးတပါးပြောတယ်ဟောတဲ့တပီးတော့ခွန်ကြီးနေရာနဲ့တော်တော်တော့တောင်းဝေးကရမကောင်းဘူးဆုံးကကြွားရင်ရက်တင်ကလေးများလှူလိုက်ပြီဆိုပြီးတော့ပွားစီပွားစီနေရာဒီလိုလေးထဲလိုက်တာအလူကံတို့ရတော့မကောင်းတော့ပွားစီပွားစီနေရာထဲလိုက်တာ ရှင်ဘုရားအကြောင်းလိုက်တာကိုတော်လေးတွေသာမေဝဲအောင်နေအတွက်ဆုနေတဲ့ကျင်းပါရန်အတွက်ကြောင်းလိုက်ဘုန်းကြီးတွေတရားကျအားသေးရွှူရမ်းရန်အတွက်တတိယတော်ဒါအလူခံပါလေဆရာဆိုသွားပြီးတော့လေအလူခံရောလားတင်ကားလေးကြည့်လိုက်တာအကောင်းကြီးကြီးဖြစ်နေလူပြာကိုမတွေ့တော့ဘူးဒါလေးရယ်ကောင်းတဲ့ဖေသားအောင်မှာဟိုလေးရယ်ကောင်းတဲ့ဖေသားအောင်မှာအကောင်းကြီးဖေဖေနဲ့လူပြာကိုမတွေ့တော့ဘူးဟုတ်လားတခါတခါမှာတရားတရ
ကိုကြီးဆိုတာလို့ဘယ်တော့မှအပေးဆိုတာသိမကြခြင်းဘူးအယူပဲကြခြင်းဘူးစူတယ်ဆိုတာပဲကြခြင်းတာပေးပါဆိုတော့မှမကြခြင်းဘူးဟုတ်လားအဲတင်မိုးကြီးသတိကြတဲ့အခါကျတော့ဘုန်းကြီးတပါးနဲ့ပါတော့တယ်ဓမ္မလေးတခါရည်နဲ့ပါတော့ဘုန်းကြီးကရေမကူးတတ်ဘူးခြေထဲမှာလက်ရင်းနှစ်ဖက်နဲ့ရက်ကန်ရက်ကန်ရက်ကန်နဲ့ဖြစ်နေတာရေကူးတတ်တဲ့ဓမ္မကြီးကဟိုမုံကြီးကရှင်ဘုရားလက်ကလေးဒီဘက်
ตู้ไปบาตะโลตู้ไม่ไปดาตุฏฐะเทมมาเลยธรรมศีลมาไอ้เนาะงาตะโบป่องมาพี่โหลอาศีมะยะตะบี้ดอละลิอลุขันโนมูวาพะยะละลิอลุขันโนมูวาพะยะละกะเลชื่อตู้ไปละเดกาจะมาบุญญะละลิถั่วละเลยเอ้าเมนะเอ้อลุไกตะสิทธะหุ่นนี้โกจิปิดอเลยเวตะราเตยะปัจฉิดาမျိုးไม่ရှိဘူးล่ะဘောပကကိုကြည့်ပြီးတော့တရားတရားပြည့်စည်သွားတာမျိုးမရှိဘူးလား ဘလောင်းပဲရှိကြည့်နော်ကိုလူလည်းပြည့်စည်ဟာသူ့ပြီးပြီမို့လားမနေ့ကပဲကြားလိုက်တယ်နာမည်တော့မပြောလို့ပါဘူးဟုတ်လားတခါကြီးတယောက်ကပြောတယ်တပည့်တော်အဖွဲ့အစည်းကဘုံဘုံရဲ့17သိန်းကျော်ရှိတယ်
ผมเนี่ยตะบี้รอโหเนี่ยเปลี่ยนพี่แล้วนบิโกอยู่บ้านบ้านก็ส่งน่ะคนน่ะทําไม่ส่งเนี่ยครับสรุปก็ซื้อเนี่ยได้ผมนี่ครับเออจะเจ๊งพ่อเฮ้ยเฮ้ยเฮ้ยทําเนี่ยนบิโกดูจินน่ะนบิโกดูจินน่ะก็พ่อนี่ที่บ้านนี่พี่แล้วเนี่ยเราอิ่มบ้านนี่ตู้หลุพี่มาแล้วตู้ไปน่ะไม่เป็ดเป็ดไม่เป็ดนี่พอแล้วเนี่ยบ่รู้ตั้วเป็ดนี่ไอ้จังว่าเอ้ยกูบ้าไปเนาะเออไปได้ตะกาตะกามาหลุราหลุเนี่ยแหละหลุพี่
ကျွန်တော်တို့ဟာလူပြီးရင်ဘယ်တော့မှငငယ်ွက်တော့ဘယ်တော့မှပြန်ပြီးတော့မတောင့်တသတိမရတော့ဘူးကဲရသော်ဘုရားအလောင်းဝိတ္တဗျာမင်းတတ်တော်ကအကောင်းဆုံးပစ္စည်းပါလေသူကဲအဲတော်တော်လေးကိုဖတ်ထားကြပါဗျာအကောင်းဆုံးပစ္စည်းပါလေသူကဲ မလီမလီအိုးဒီနာညာဒီအိုးဟုတ်လားစီမန်းနေမန်းနေရတာအကောင်းဆုံးဆိုတဲ့အဲမှာပြိဿရေလူသားတရားအောင်သူကဥပမာပေါ့ဒဂါကြီးတွေအတွက်တန်ဖိုးအရှိဆုံးကဘာလဲမင်းတကမာကြီးတွေပဲပေါ့သူတို့တန်ဖိုးရှိတော့တကမာကြီးတွေပဲဘာလဲဘယ်တော့တန်ဖိုးရှိတယ်ပြောပြောပြိဿရေဥပမာအေးတေးမီးတော်မီဆိုတာဆိုတကမာကြီးကငုတ်ထုတ်ထိုင်နေတယ်ထွက်မလာဘူးဆိုရင်စိတ်တိတ်တားကြီးမှမလားတကမာကြီးဆွဲမှာမလား ธรรมะนี้เป็นมามาเว้ยเอ้อตะกองลงปิสิอมัตมอซงปิสิဖြစ်တယ်ตะนี้เมียมดีเจวินเนี่ยตาตะนี้ဖြစ်တယ်ฆาลีတို့กนาสิงတို့ကိုวิตตะตะมินีไม่รู้แกมึงล่ะแกหลุပြီးတဲ့အချိန်မှာဘယ်သူပိုင်သွားလဲအလူကံပုံသားပိုင်သွားတယ်အဲ့တော့အလူကံပုံသားကလေးတွေကိုခေါ်တဲ့အခါခေါ်လို့မလိုက်တော့အလူကံပုံသားကသူ့ရှင်မှာလည်းရိုက်ရိုက်ပြီးတော့ခေါ်တဲ့အခါတဲ့ဝိตตะตะมินีရဲ့နှလုံးသားမှာ သာသမီးကိုရိုင်းလို့သာသမီးဆိုတဲ့တန်ရုံးစဉ်စိတ်နဲ့စိတ်မကောင်းဖြစ်ကူးဆွေးရတာကလွင်းငါသားကိုဒီပုံသားရိုက်တယ်ငါသမီးကိုဒီပုံသားရိုက်တယ်ဆိုပြီးတော့နှုတ်နဲ့လည်းပဲပြန်မတောင်းတခဲ့ဘူးစိတ်နဲ့လည်းပဲပြန်မတောင်းတခဲ့ဘူးကဲဖះအောင်သူတော်ကောင်းကဇနီးမယားနဲ့သမီးသားကိုလှူတာတောင်မှပြန်ပြီးတော့ရက်ွက်ခဲ့တာဒုပရိသတ်လှူရင်းသားပြည့်စည်တိုင်းကိုလွတ်လွတ်ဆွန်ဆွန်ရဲ့ကောက်
လူပြီးပြီဆိုလို့ရှိရင်ပြတ်သားတဲ့စိတ်ကရှိရတာအမလေးဟဲ့အခြေလေးရပြီးတဲ့ကတင်နာကောင်းကြီးချက်တည်းဘုံရှိဘူးဟာတုတ်ထည့်လိုက်တာလည်းအများကြီးပဲခဏခဏကြားရတယ်အဲ့တော့ပြိဿရလူပြီးမှတော့ပြန်လေးကွက်မနေနဲ့ပြတ်သားတဲ့လွတ်လွတ်ဆုံးပြေတဲ့စိတ်ရှိပါသည်အဲ့ဒါဘုရားကောင်းတို့ရဲ့လမ်းစဉ်ပဲဟုတ်လားအဲ့ဒါဆိုရင်ဒီနေ့ချက်ပြီးသွားပြီလေးချက်ပြီးသွားပြီဟုတ်လားသတ္တာယသာလံတိတိယုံယုံကြည်ကြည်နဲ့ပြည့်လူပါတယ်သက္ကိသာလံတိတိလူဝဲဝုဒ္ဓုနဲ့အလူကံပုဂ္ဂိုလ်ရဲ့အပေါ်မှာယုံယုံသေးသေးနဲ့ပြည့်လူပါတယ်ကာလိနသာလံတိတိအချိန်ကာလနဲ့တပြေးညီတိအောင်မိအောင်လူတဲ့ကြပါတယ်အနုဂိတစေသောသာလံတိတိလူကြည့်သွားတဲ့လူဝဲဝုဒ္ဓုလူဝဲပြည့်စည်ရဲ့အပေါ်မှာပြန်ပြီးတော့နေွက်တွေသာလဲစိတ်မရှိဘဲနဲ့လူရန်ရပါတယ်အတ္တလင်းသာပရင်းသာအလုပါခိသဒါနံဒီတိကိုယ်အလူကြတော့အကောင်းလေးပဲပြောပြီးတော့ချီးမွမ်းနေသူများရဲ့အလူကြတော့မကောင်းတာတွေပဲရွေးကြည့်ပြီးတော့ခဲ့ရဲ့တတ်တယ်ဘုရားကောင်းတော့အဲ့ဒီလိုချီးမြှောက်ခြင်းကဲ့ရဲ့ခြင်းချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတဲ့နှစ်ဖက်အစွန်းကိုလွတ်အောင်ယိုယိုသာသာပြူပြူဆင်ဆင်နဲ့ဆူတတ်ပါလေ။ဟောဒီအလူဟာတို့ဘုရားဘာသာတွေတော်တော်သတိထားရတယ်။လူတော့လူမနေဘူးလား။အခုမင်္ဂလာဈေးမှာသတိအလူမလူဘူးလား။အချိန်မလောက်ရှိသွားရင်။အခုအလူငွေကောင်းဘလောက်ဖုံးတော့လူနိုင်လဲ။တရား294ပဲ။ဟာအများကြီးပဲ။ဟုတ်လား။ဒီတော့ပြိဿရေတခါတခါမှာတော့ဈေးလူဈေးသားချင်းရက်ကွက်သူရက်ကွက်သားရင်တရက်ကွက်တဲ့နေတော့မှလမ်းလို့လမ်းသားရင်အပြိုင်ဆိုင်နေမရှိဘူးလားအမလီသူတို့ယုဒနာပလာဇာလှူတာများပါပါလေတို့မင်္ဂလာစီ295သိန်းကိုထပ်ထည့်လိုက်ထားတာလို့ပြီးတော့ကိုယ်အလူကြတော့ချီးမွမ်းပြီးတော့သူများအလူကဲလေသာမျိုးတွေရောမထွက်တတ်ဘူးလားထွက်တတ်တယ်ကိုယ်အလူကြတော့အကောင်းနေပြီအမလီသူတို့ညက်တင်ကန်းကြီးညက်တင်ကန်းကြီးညက်ပေသဘင်းကြီးကအကုန်လုံးပေါင်းလုံးက10သိန်းကျော်လေးပဲရှိတာတို့စီက30ရှိနေပြီဟုတ်လားကြွားတာရောမရှိဘူးလားဘာပဲပြောပြောပြိဿကြီးကိုယ်အလူကြတော့ချီးမွမ်းပြီးတော့သူများအလူကိုကဲ့ရဲ့ပြီဆိုတဲ့ကအဲ့ဒီအလူဟာသူတော်ကောင်းအလူဟုတ်သေးရဲ့လားမဟုတ်ဘူးအဲ့ဒါမျိုးကတော်တော်များများကလှူတဲ့လူတိုင်းမှပြောကြတယ်ရ
ยักษ์วันละคู่ใหญ่นายยักษ์วันละคู่อัญญ์ย่อเองเดนละคู่จุงนายเองเดนละคู่อัญญ์ย่อเองเรื่องนี้ที่ยักษ์วันที่จะเข้าที่ยักษ์วันนั้นหัวกันนั้นที่บ้านนั้นอัลลูดูจ่ายเงินออกมาตุนนายกูนายอัญญ์ย่อไปแล้วชิมยาวสาลีเกยรารีไม่ใช่กูนะลูกบ้านนี่เอ้ยดูดูเขาดูยังจะเข้าเหรอเข้ากูที่รอ ยักษ์ว่าเปล่าเราดูเราของยี่โร่อัลลูดานะผิวแดงผิวแดงมาเอ้ยมึงอาเจเน่เป็นลูบาร์เลยเลยได้เป็นมึงอาเจเน่ยงจีสวาเป็นลูเร่ยงยงจีดีเน่เป็นลูเร่กาลาโกมโนอองเน่เป็นลูเร่บิมิลูเป็นลูเร่ลูเร่โอ้ดูอับบอมังเอ้ยกวดกวดดาสิกิงเก้เน่ลูรันยาเน่กูอัลลูจาโรชิมวันบีโร่ดูมีอัลลูโอเคเร่ อันนี้เนี่ยทำอยู่เนี่ยบาดเจ็บอุ้งมือห้อยอะไรเนี่ยอัลลูดานะเนี่ยเป็นอะไรตึกบีก็ห้อยจะมาเขาหนาตัวต่อเลยไปอากูเมงลาซีก็กระชิ้นอัลลูเลสูไลจามีอุ้งมือมันนี่จะทำอะไรห้องบีก็ไม่ได้ยังขันทารีอันใดเนี่ยว่าบ้าเขาลองอันเดียกันเนี่ยก่อนไลจามีส่วนนั้นอัลลูดานะเราดูแต่การมาเลยอาจูมยาเลยอัลลูพี่เอาลูห้องบีถ้าว่าเอาละ ไอ้เจ้ามาที่กันนี่ดูบริษัทเต็มเต็มที่ยาอะไรเนี่ยรู้ฮะเขาดูเราเนี่ยงามอยู่เลยมาเป็นรูปบาลานี่คนเนี่ยก็รู้ตัวมันดีกาลาธนาปามาลาวนะโอ้ที่กันนี่ยาพอได้ไหมกาลาธนากระเทงดูยังเอาไว้ในเนี่ยเช่นบ้านพ่อปู่นะเจ้าก็จะแค่เนี่ยห้องมันดูเรื่องอะไรที่ไหนเนาะเป็นอะไรที่ยาเช่นอะไรแสดงมากระเทงดูเอาไว้เช่นมากเลยฮะงาเรา ถ้าเป็นเราก็ทิ้งเงินไปได้เนี่ยเราเน้นเรื่องมาบ่ายเนาะว่าชีวิตเบาไหมใช่ไหมเอาละถ้าเป็นทุกประเด็นอะกูอัลลูฮะอัลลูเลยกาลานานาเรามาเป็นลูอัลลูมิโอเลมีกัจเชนอัลลูเนี่ยกัจเชนอัลลูลูนานาเมื่อเราเสียตะไคร้อุสามีเราจะเรียนรู้บ้างมีเราลูนานาอาจารย์เราอยากทำอะไรอาจารย์เนี่ยเสียถ้าเป็นเรื่องทุกประเด็นอะกูมีบ้างไหมกัจเชนเนี่ยพี่นี่นะ กระเทงอาพาเจ้ากระเทงโนขอดานี่มีดังกับชีก็เสียแต่ยาชีอีกห้องมีดังชีตุดูนี่ห้องแกกระเทงหมดนะอุ้งเงาจูบชีเดียวกันกระเทงอันดูอ่ะเนาะอุ้งเงาโอ้โหบัวบีเป็นเงาแต่ตาดานาสั้นจีกันเองก็บ่อนานเลยอันดูยังตอนนี้ยังเล็กจังกันเองก็พยายามกูเลยคุยมิวทาร์เลยอันดูชีเดียวกันกระเทงเท่าไหร่ย้อนอะไรเดี๋ยวสักการะที่ชีมากระเทงเนี่ยคิดอะไรสักการะชีบ้างไหม โคบะจีเนี่ยกระเทงดีบะจีเนี่ยกระเทงโคบะเจ้าเนี่ยกระเทงดีบะเจ้าเนี่ยกระเทงเนี่ยมาจะแมงกะลุงมากระเทงนี่เจ้านี่จ้ากระเทงเนี่ยเจ้านี่เลยกระเทงตัวละบาทเลยฮะกระเทงตัวละบาทเนี่ยบาหมามันดีกูรู้ดอกรู้มันดีกูละโอ้ติงมองกระลอกรู้ได้ไหมเนี่ยกูเดี๋ยวรู้ได้อันลุยกระเทงอันลุยอยู่ไหนจ้ากระเทงตัวละบาทเนี่ยมาเจ้าเนี่ยดอกเกี้ยกูเลยจะมาเจ้าเนี่ยทางกันอันนั้นเลยแล้วก็มีดอกมีบาทเลยกูได้จะมียี่เดียกันมีเนี่ย กูรู้ว่าเราพี่รู้มีรู้กระทิงกระทิงเนี่ยดูนี่นะกระทิงตัวละบาลเนี่ยตัวพ่อเจ้าเนี่ยนั่นไงชุดชมวิทยาลัยเก่งตัวก็จะชาติเลยมั้งกูมาพิจารณาเสียงนี่ก็เลยกระทิงเก่งกระทิงกระทิงเนี่ยเจ้าเนี่ยกระทิงเนี่ยดูนี่เนี่ยดูด้านดูนี่เนี่ยกระทิงกูพามันดีเอาละกระทิงตัวละบาลเป็นยังไงอยู่ๆเลยปานี่โมกัจจิกระทิงนะปานี่โม กทีนาโรจีกาจีกาถ้าชื่อโรจีเป็นที่พวกกันนั่งนั่งไอ้เรากทีนาที่ได้ไหมกทีนาโรบริจัยยามามุติไรเดียกันนั่งไอ้พวกมาอัตตะคลีเจนไอ้เนาะกทีนั่งไอ้พวกอัตตะกุศลไอ้เนาะกทีนากทีนาตัวเรียกปาลีกันนี่กทีนชินาละเอาละไอ้เรากทีนาเลยเดี๋ยวจะมาบอกผมว่านาจีเนี่ยมาด้วยไม่เอาเนาะ นาจีเนี่ยนั่งเงี้ยมาด้วยไม่เอาเอาละกระที่น่าจะนะกาจีก้ากาจีมีโนยเจนั่งเงี้ยนะนาจีโมกุเนาะเอาละคนว่าอยู่อะไรมาสามัญเจนเดียวยาวนาโอกระทัดเดินทางโอ้โหขี้กะโอ้ขี้กะเด็กที่มาเบลล์เนาะเด็กที่มาเบลล์เอาละสามัญเจนเดียวยาวนาโอกระทัดเดินทางเลยเขาเจอเราดูว่าแกโอกระทัดเลยเลมัดทูบีเนาะเขามีโอกระทัดเลมัดลีจีโนยี่บีเอาเนาะ เล่นมาทุกระดับเวลาก็ไม่ได้โคชิดีชิดชิ่งอะไรแต่ปุ๊บวายเลยจ้ะโคชิดีชิ่งอะไรจริงๆโอ้กระทำขั้นดีๆเลยไหมสามัญจะเป็นยี่นี่มันเรียกจ้าบีอะไรนะฮะล่ะผู้บาลูอะไรเนี่ยผู้พยองยังยี่ได้ผู้พยองยังเราไม่ได้บ้านเนี่ยบ้านดูเลยเข้ามาเนี่ยบ้านดูฮะล่ะผมก็การยิงมันลงเราดูฟังนี่เลยฮะล่ะ
နောက်တစ်ခါကျတော့ဟိုကထကြတော့ကဒီဘက်ကိုပြန်လဲလိုက်တဲ့အခါကျပါပြစ်ပါအဲ့တော့ဘယ်လိုပါလဲငတ်ကဥဆိုချတယ်အဲ့တော့အောက်ကနေငတ်ကဥဆိုရေးတယ်လိုက်တယ်အဲ့ဒါမာတဲ့ကြီးတစ်ခါတခါပါဠိစကားလုံးတွေကကိုမေးတယ်လို့ဒီအသေးပဲအများကြီးပြည့်စုံပါတယ်အခုလည်းပဲငတ်ကဥရှင်းပါစလို့ကထင်းနာဆိုတဲ့နာငယ်နဲ့နာတာမပြီးတော့မြန်မာလိုတပ်ပုံလေးတစ်ချက်အတက်လေးတင်တဲ့ဘာဖြစ်သွားလဲကထင်
ကာလကာလပြည့်ပြောနေတာအခုတရားနာမယ်ကသူတော်ကောင်းတို့ရဲ့မူငါချက်အဲ့ဒီမူငါချက်တွေမှာဒီကနေ့ကာလကာလအလူပြီးကထင်းအလူရယ်ကထင်းနာဆိုတာမြန်မာလိုပြန်ရင်ယင်းမြန်ခိုင်ခန့်တယ်ပါတယ်လေကထင်းအလူကထင်းအလူဆိုတာပြည့်တဲ့ယင်းမြန်ခိုင်ခန့်တဲ့အလူကိုထုတ်ပြတဲ့ရှိတာကထင်းဆိုတာဘာလဲ ရင်းမြန်ခိုင်ခန့်ကထင်းအလူဆိုတာရင်းမြန်ခိုင်ခန့်တဲ့အလူတဲ့အခုသိနေရကိုယ်တည်းကျော်ရင်းပြီးတော့ဒုပရိသတ်ကဘာလူကိုသူလိုက်လဲရင်းမြန်ခိုင်ခန့်တဲ့အလူရင်းမြန်ခိုင်ခန့်တဲ့အလူဆိုတာဘာလူကိုခေါ်တာလဲကထင်းအလူအဲ့ဒီလိုပဲရိုးရိုးလေးမှတ်သွားလားဟုတ်လားကထင်းအလူဆိုတာဘုရားတော်သူတော်ကောင်းကြီးနဲ့ချီးမွမ်းတယ် ဘာကြောင့်ရှင်းမနာလဲဆိုရင်ယေညံခိုင်ခန့်တဲ့အလူရှင်းလို့ရှင်းမနာဟုတ်လားကထင်းအလူကြီးယေညံခိုင်ခန့်တဲ့အလူဒါဆိုရင်ဘာတွေယေညံခိုင်ခန့်တာလဲတဲ့မိဖို့မလိုအပ်ဘူးလားဘာတွေယေညံခိုင်ခန့်တာလဲအဲဒီမှာဟဲ့ကိုတော်ပဲဆက်ခေါ်တော့ကိုတော်မှတ်သားတော့ပြီးအကုန်ပြန်မေးမှာဘာဖြစ်လို့လဲဆိုတော့တော်တော်များများကအခုကထင်းလေးတအားထူနေပြီးတော့ ကထင်းအလူရဲ့အကြောင်းကိုခါခါနာနာမသိဘူး။ဦးစင်းတော်မှာဦးစင်းကျောင်းမှာဒီနေ့ကထင်းအလူတွေတရားဓမ္မတွေကဦးစင်းကိုကုသိုလ်ပွဲလုပ်နေတယ်။ဦးစင်းရဲ့မောင်နှမကရဟန္တာကရဟန်းမတွေကကထင်းအလူကိုဆက်ဆူကြ။လူသာလူလိုက်တယ်အဲ့ဒီနေရာဦးစင်းကလည်းဦးဒီကထင်းတရားဆရာတော်တိုင်းခေါ်နေတာပဲဆိုပြီးတော့ခက်ချင်းကြီးလေးပဲခက်ချမ်းချမ်းလေးခေါ်တော့။အောင်မလီရဟန္တာကလည်းရမ်းမှာကျေးဇူးတွေတင်လို့ဟာရ
you don't know that thing as you got TV and money. Cutting the road, I'm not even the young. Do they that who be? Fine. Yen, fine, fine. Have a body, yen, can come. Hoy, that they are losing, yen, kind of as well as Mabioja, Mahoja, Gemma. Pretty, cutting, cane, cutting, cane. They don't have the thing in it, then they are marketing in it, but do the marketing in it. We did not see that death beat on your living. The thing can is where the Dada don't do that, do that, do me. Who can think can it with the woman? Mingla, the other day, the thing you did with Dona, the thing can it with Dona. Demarcino? Shiboga. The thing can it, do not can it, not for me. กระทิงขึ้นน่ะบุญญีขึ้นน่ะเนาะอะห่ากูติดทาบ่เลยโดยตอนแล้วเวปริตัยไอ้บุญญีอ่ะดูเนี่ยเก็บพี่แล้วกระทิงขึ้นโยยาบาฮอริตังกาฤกระทิงขึ้นโยยาด้วยกระทิงเต็งงานไม่ใช่เว้ยเนี่ยขึ้นโยยาบาฮะกระทิงเต็งงานจะตะตัวดูอ่ะดูอ่ะดูอ่ะฮะหรอแต่ละมาป้องอยู่ก็ร้องนี่ก็นี่กระทิงโหยีมาพี่แล้วกระทิงเต็งงานโหดูได้ไล่เต็งงานโหยามมาก็เลย ဟောဒီသံဃာတော်အရှင်မြတ်ကြီးကဝိနည်းစည်းကမ်းနဲ့အညီသိနေမှာဒီသံဃာကိုတခါလေတထင်ခင်းရမယ်ဝိနည်းစည်းကမ်းအချင်းချင်းအတိုင်းနဲ့တထင်ခင်းလိုက်တာကမှတထင်ခင်းနေခေါ်တာတကယ်တော့တထင်ခင်းတာဒီသံဃာခင်းတာလားလူခင်းတာသံဃာခင်းတာသံဃာခင်းနဲ့တထင်ကိုခင်းဝင်ရဖို့အတွက်တထင်သင်္ကန်းကြတော့ဘုရားလူပါဘုရားလူနဲ့သံဃာနှစ်မျိုးပေါင်းမှာတထင်ခင်းလို့ရတယ်လူနဲ့သံဃာ ကတိပင်ရကတိငန်းရှိတိုင်းနဲ့ခင်းဝင်မရှိဘူး။တင်ငန်းရှိတိုင်းကတိခင်းဝင်ရှိတယ်။တရှိဘူး။ဟောဒီကတိင်္ဂါကအတွင်းမှာမိုးပေါ်ကြတင်ငန်းဆိုတဲ့အတိုင်းနဲ့တရားဓမ္မကဖြူဖြူစင်စင်ရိုးရိုးသားသားနဲ့ဝိနည်းစည်းကမ်းနဲ့အညီလှူတဲ့တင်ငန်းကိုသာလည်းကတိခင်းလို့ရတယ်။ကတိခင်းလို့ပြိတ္တရဲ့ခင်းစရာတင်ငန်းမရှိလို့ကတိမရှိဘူးဆိုရင်ကတိတင်ငန်းမရှိတဲ့ခေါင်းကြီးကဟုတ်တယ်ကဓ
ဟုတ်လား
ဥမာမောဒကမာကြီးတွေကကြောင်းလာတော့ဒီဘက်ကတထိန်အလူခံလာလဲဘယုံယုံနဲ့အားရကျော်စီကြည့်ပြီးတော့ရှင်နေတယ်ဒီဘက်ကဘုန်းကြီးကဥမာသင်္ကန်းကထိန်ချင်းမို့မရှိတဲ့တယ်ဒကမာကြီးကဟင်းဟင်းဟင်းသင်္ကန်းကဟင်းဟင်းဒါဒါသာသူတကောင်းဩဘုန်းကြီးသင်္ကန်းမရှိဘူးလို့ပြောနေတယ်ကထိန်ချင်းနဲ့သင်္ကန်းသဘောပေါက်တာမရတော့ဘူးဟုတ်လားဘုန်းကြီးကအဲ့ဒီလိုအမူအရာနဲ့လဲပြလို့မရဘူးတဲ့တယ်လည်းပဲဒကမာကြီးကျွတ်လို့ကြောင်းတော့ကထိန်အလူမပေါ်ဘူးဗျာကထိန်သင်္ကန်းကလည်းလူမင်းလူမရှိဘူးဆိုတော့ကျွတ်လို့မရဘူးဟုတ်လားအဲ့ဒီတဲ့ပို့ဆိုတာကအမေပဲဖြစ်တယ်အမေကျုပ်တော့ကတိချင်းနေတာသင်္ကန်းမရှိအမေကတိချင်းကသူ့ဘာအုံးလို့လည်းအမေတော်ပြောဖို့မရှိဘူးရှိရလားမရှိဘူးလည်းရောကတိအလူကဘလောက်ကြီးကျယ်မြင့်မြတ်တယ်လဲဆိုသင်္ကန်းမှာကဝိနည်းစည်းကမ်းနဲ့အများကြီးနဲ့သတ်မှတ်တယ်ဟုတ်လားဒါတို့ပြိတ္တအခြေခံအကြောင်းလေးတွေကိုပြောပြတာဒါကြောင့်ဥပမာဘုရားကအကျုံ၅ပါးကိုမပြောခင်ရှင်းအောင်ပြောပြတာပါသံဃာကသာသနာ့ဘောင်းသူတော်ကောင်းတွေကဒီကနေ့ကထိန်သင်္ကန်းကိုရည်ဆိုင်ပြီးတော့သင်္ကန်းတစ်စုံပြုလိုက်ပြီးသင်္ကန်းတစ်ခေပြုလိုက်ပြီးဆိုပါတော့တစ်စုံတော့မဟုတ်ဘူးမြတ်စွာဘုရားဘလောက်အထိကရုဏာကြီးမာလဲဆိုရင်တစ်ခေရှိရင်ခင်းနေရတယ်။အဲ့တစ်ခေတော့မှမပြေဘူးအပိုင်းလေးပဲသင်္ကန်းကိုရည်မှန်းပြီးဆိုရင်အဲ့အပိုင်းလေးနဲ့လည်းခင်းလို့ရှိတယ်။ဟုတ်လား။အဲ့တော့သင်္ကန်းရလာပြီဆိုရင်သင်္ကန်းကိုကိုတော်တွေကအဲ့ဒီသင်္ကန်းအလှခံပြီးတော့မှသင်္ကန်းမှာဝိနည်းဒေသနာတော်နဲ့အညီအထင်ခင်းလိုက်တဲ့အခါကမ္မဝါစာဒေသနာဆုံးသွားပြီနဲ့တစ်ပြိုင်တည်းကထိန်ခင်းခြင်းကိစ္စကြီးသွားပြီနဲ့တစ်ပြိုင်တည်းအဲ့ဒီသံဃာတွေမှာကထိန်အာနိသင်လို့ခေါ်တဲ့အကျိုးတရားများမျိုးပုတ်ချရပါတယ်အကျိုးတရားဘယ်လိုရရလဲအဲ့ဒီသံဃာတော်အရှင်မြတ်တွေရလိုက်တဲ့ကထိန်အာနိသင်အကျိုးတရား၅မျိုးကိုဘေလူဘေနဘေပြံမဘေစကြစကြဝတိနေဘေအာနာပိုင်းကမှပြန်ပြီးတော့ဖြတ်ခွင့်မရှိဘူးလေနှုတ်ခွင့်မရှိဘူးတိုးခွင့်မရှိဘူးရင်းမြန်ခိုင်ခန့်တဲ့အဲ့ဒီငါးပါးကိုရင်းမြန်ခိုင်ခန့်စွာဖြင့်သံဃာတော်ရှင်မြတ်တွေခံစားခွင့်ရှိပါတယ်။ဒါကြောင့်ကထေအလူဆိုတာရင်းမြန်ခိုင်ခန့်တဲ့အလူဘာရင်းရင်းမြန်ခိုင်ခန့်တာလဲမေးရင်သံဃာတော်အရှင်မြတ်တွေရလိုက်တဲ့ကထိန်အာနိသင်၅ပါးပြီးဟာအကြောင်းနဲ့မှဖြတ်လို့မရဘဲနဲ့အမြင်နဲ့မြင်ရင်ခိုင်ခန့်စွာနဲ့ခံစားဖို့ရှိလို့ကထိန်အလူဆိုတာသံဃာတွေရလိုက်တဲ့ကထိန်အာနိသင်၅ပါးမြင်ရင်ခိုင်ခန့်လို့မြင်ရင်ခိုင်ခန့်တဲ့အလူကိုသိရရတယ်ရှင်းလားဒါဆိုရင်ဘုရားဂါရမပေါ့သူတော်ကောင်းကြီးကဟောဒီသံဃာရင်းမြင်းမြန်ခိုင်ခန့်တဲ့အကျိုးတရား၅ပါးရဖို့အတွက်တထေသင်္ကန်းလှူဒါန်းဖို့လိုတယ်တထေသင်္ကန်းလှူဒါန်းမှသာလျှင်တထေခင်းခွင့်ရှိတယ်တထေခင်းခွင့်ရမှသာလျှင်ဟဲ့ဒီဟောဒီအကျိုးတရား၅ပါးကခံစားခွင့်ရှိပါရဲ့ဒီသံဃာတော်အရှင်မြတ်တွေရလိုက်တဲ့ဟောဒီတထေအာနိသင်၅ပါးဆိုတဲ့အကျိုးတရား၅ပါးကိုဘယ်လိုပင်လည်းပဲမြန်မာပင်စကြလက်ပြမှာကမှဖြစ်ရှိလို့မရပါဘူးအမြဲတမ်းမြေမြန်ခိုင်ခတ်တည်တတ်နေပါရဲ့ဟုတ်လားဒါကြောင့်ရှင်းပြရလို့ရပြောတယ်မလားဘုရားမှာသိကျောင်းမှာသိအလူမှာတထေဟုတ်လားဒီတထေသင်္ကန်းကိုခဏကပြောတဲ့အချိန်မှာဖြတ်ပြီးပြောရရင်ဒဂရမကဒီနေ့ကထိန်သင်္ကန်းကိုရည်မှန်းပြီးတော့ကထိန်သင်္ကန်းအဖြစ်နဲ့အလူခံလိုက်တယ်ဆိုရင်အဲ့ဒီကထိန်သင်္ကန်းကဒီနေ့ပဲကထိန်ခင်းရတယ်ဒီနေ့ဘာဖြစ်လဲဒီနေ့ကထိန်ခင်းရတယ်ဟာဒီနေ့ကထိန်မခင်းသေးဘူးမနေ့ကမှကထိန်ခင်းတယ်ဆိုရင်အဲ့ဒါကထိန်သင်္ကန်းမဖြစ်ဘူးဒဂရမပေါင်းသူတော်ကောင်းလေအိမ်မှာရှိနေတဲ့ခမင်းလေးကြီးနေတညလွန်သွားတဲ့အခါနောက်တနေ့ကျတော့လက်ဆက်သေးရတယ်တိုးမကုန်ဘူးအေးဟောရီမြာကဖြတ်ထားတဲ့သမီးဟောရီမြာကစားမစားရင်နောက်တစ်နေ့ကျမလက်ဆက်တော့ဘူးတိုးသွားတယ်လေတဲ့ကတိသင်္ကဟာလေဒီနေ့အလူခိုင်ဒီနေ့ပဲခင်းဒီနေ့မခင်းမဲနဲ့မနေ့ကမှခင်းတိုးသွားတဲ့သမီးရင်းလို့လေတိုးသွားတဲ့သင်္ကဖြစ်တဲ့ကတိသင်္ကမဖြစ်တော့ဒါကြောင့်ကတိသင်္ကကိုနောက်တစ်မျိုးအနေနဲ့ပြောတဲ့အခါကျတော့ဟာသင်္ကမတိုးသင်္ကဟုတ်လားမတိုးသင်္ကဆိုတာအဲ့ဒီလိုပဲမတိုးသွားတဲ့သမီးဟင်းလိုလက်လက်ဆက်ဆက်ရှိနေတဲ့သဘောကိုယူပြီးတော့ပြောကြတာဟုတ်လားဒီကလေးကတိခင်းအလူထိုင်ရင်ဒီကလေးမလုပ်ရနဲ့ကတိခင်းရတယ်ကတိမခင်းရင်တိုးသွားတဲ့သမီးဟင်းကိုလည်းကတိသင်္ကမဖြစ်တော့အဲ့ဒီသင်္ကတိုးသွားတယ်ဒါကြောင့်မတိုးတဲ့လက်ဆက်တဲ့သင်္ကဖြစ်လို့ကတိသင်္ကကိုပါသင်္ကမတိုးသင်္ကဟုတ်လားသာသနာ့ဟောရင်မြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးနဲ့တွေ့ကြုံတဲ့အခါမှာဘုရားဓမ္မပေါင်းသူတော်ကောင်းတွေကသပုရိသဒါနလို့ခေါ်တဲ့ဘုရားတော်သူတော်ကောင်းတို့ရဲ့ဒါန၅မျိုးထဲမှာ
ကာလနာနာဆိုတဲ့အမြင်ဆုံးကတိအလူဘယ်နေ့မှလူပြီးပါတာလဲဆက်စီရနေရလူပြီးပါတာတဲ့ဒီကနေ့တော့ဖြင့်ကတိအောင်မွေးအထင်မှန်နဲ့ဝမ်းမြောက်ဝမ်းသာတရားပွဲကြီးဆင်နွှဲလို့နေကြတာကာလကာလကြီးအောင်မြင်မှာပါလို့မိမိတို့ရဲ့ခွန်နေကကြောက်တဲ့ပြည်စီလေးပါးကိုအလူခံလို့ရတော်မူသွားတဲ့ကိုရောဒီကလေ ကတိအာနိတေတွင်ရပြီးတော့သာသနာ့မှာအောင်မွေးရေးဆင်နွှဲခွင့်ရသွားသလိုဟောဒီကိုယ်တော်မြတ်ဒီကတိအာနိတေတရား၅မျိုးရဖို့ရအတွက်လည်းပဲအာလုံးသောမင်္ဂလာဈေးသူဈေးသားများကဒီကနေ့ကာလကဏ္ဍအလူကိုမိအောင်ရအောင်ယူလိုက်တဲ့အတွက်ကြောင့်ဒီဆရာရောတရားရောကြီးကြီးမြင့်မြတ်တဲ့အကျိုးတရားတွေရမှာပါလို့လား အဲ့ဒါတစ်ခေတ်နဲ့မြင်းညာခိုင်ခန်းတဲ့အလူကိုဘာလို့လဲသာသနာ့မြင်းညာခိုင်ခန်းတဲ့အလူကိုမြတ်စွာဘုရားကသာသနာမှာတောင်းထမ်းနေတဲ့သာသနာ့ဝန်ထမ်းရဟန်းတွေအတွက်ချီးမြှောက်ခဲ့တာလားတရားဓမ္မတွေအတွက်ချီးမြှောက်ခဲ့တာလားလို့မေးရင်ဘယ်လိုပြောမလဲဟင်အပလီကလက်ဖက်လုံးအတွက်ချီးမြှောက်ခဲ့တာဘော ပြောနေတာရှင်းရှင်းလေးပဲခေါင်းကြီးတွေကြည့်ပဲတစ်ထင်ခင်းလို့ရပါမလားသင်္ကန်းမလို့ရင်ခင်းလို့ရပါမလားကဲလူတွေရောတစ်ထင်ခင်းလို့ရပါမလားအဲ့တော့နှစ်ပတ်လုံးအကျိုးများဖို့လက်တော်ဘုရားဆွင့်ပြခဲ့တာတခုမှလည်းမသိပါလားဟမ်ဒီကတိကဘုရားဘယ်မှာဆွင့်ပြခဲ့တယ်မင်္ဂလာသိကိုထမယုံပါဘုရားဘယ်မှာဆွင့်ပြခဲ့တယ် ตากิดาตากิดาคุยหลอกอยู่ตากิดามาคุยอยู่แกล่ะเรไตบงรอจอมมาตะเคนพระญาติศีลของเราเนี่ยตาวุฒิปิงโมสิตรชวยจองมาตะเนนทั้งหมดมูเต็งกาลกาสิตรชองโลกีของมาห่อยตะเคนอลูคุยอยู่แกล่ะตะเคนอลูเป็นมาคุยอยู่แกล่ะเนี่ยสิตรชองมาหรอล่ะถ้าเกิดว่าขะยารู้ไม่ย่ามองบาเนี่ยขะยารู้ว่าเนี่ย ဘုန်းကြီးတွေခေါ်လာတာလည်းမောင်းနှောင်းလာရတော့လည်းခုတိလည်းမသိကြဘူး။သိတော့သိမှာပါမိသွားတော့။ညနေခါကြီးသိတော့သိတယ်မို့။မိသွားလို့မလား။ဟုတ်ပါရဲ့။အေးမိရင်လည်းရှိမိတော့။ဟုတ်လား။မိရင်လည်းရှိမိဆိုတာကဟိုတို့ဟိုတနေ့ကစာအုပ်လုပ်ထဲမှာတက်ခဲ့ရတယ်။မိတယ်အကြောင်းလေးဟုတ်လား။တခါကြီးတယောက်ကမိတဲ့တဲ့အတွက်ရေမရနဲ့အောင်ဆင်အောင်ဒီမှာသွားတော့ပြီးတော့ဖြေးပြရတယ်။အဖြေးဖြေးနဲ့ဖြေးသေ
ကောင်းတော့ကောင်းပြီဆရာရဲ့ခက်တာကအရေးကြီးတဲ့မိတာလေးတစ်ခုကကျမ်းနေတယ်မပြောင်းဘူးလေကျမတို့အတော်တော်နစ်နာနေတယ်ဟုတ်လားဆရာကဟာနင့်အတွက်လည်းနစ်နာနေတယ်ဆိုရင်အဲ့ဒါငါရှိသေးတာကြီးလေသူ့မိတာနဲ့အတွက်နစ်နာတယ်ဆိုရင်ဘယ်ဖြစ်အောင်မလဲဒါဆိုသူကဘာလို့မလို့နင့်အတွက်နစ်နာတာလေတဲ့ဆရာကမေးတော့ကျမ်းပြေတယ်ကျမယောက်ျားလေးတဲ့ကိုတော့ကလေးညားတာကလေးအမြင်နဲ့အမြင်နဲ့ มันน่ะโมเลเอียถ้าญาณได้ตั้วได้เนี่ยใช่มั้ยนะพูดนี่ก็บาแล้วป้าๆนี่งาละนั้นเลยนั้นมีมาเจ้ามาซ้าพูดสุบิแล้วตัวปอมหมูนี้โหชาปิ้งเจ้าหมูนี้โหซ้นนี้เนี่ยคอกๆๆงาเจ็ดแล้วผอกไปแล้วมากวยตัวไอ้เจ้าหมูนี้จ่อจ่อพี่แล้วมาเจ้าปอมหมูนี้โหเจ้ามาโหชี้ล่ะไอ้น่ะอะกูตู้ไม่ได้เลยเสียเองตัวบาได้ไม่ได้เลย အခုမိုးနေပြီဆိုရင်သွားတဲ့မျက်နှာပြစ်ပြီးနေတဲ့သူမိဘကဆိုးတာတဲ့ဟုတ်လားကျမလည်းခုနာပြီးတော့လို့ဆုံးနေငါပြောထောက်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 ပြီးတော့မှသူကြော်နေကြုပ်ကိုအားရပါရနဲ့နန်းနာဆရာရဲ့အဲ့တော့ကျမမှာပါတာလဲမသားရဖောက်ဖောက်နန်းနာလဲမခံရနဲ့တော်တော်ခက်နေတယ်ဟုတ်လားအဲ့တော့ခု ကတိဆိုတာတော့ဒုပ္ပိစ္ဆပြီပြီကတိတင်ကားရဲ့တန်ဘိုးကိုအဆင့်ကိုဒုပ္ပိစ္ဆပြီးသွားပြီလားဒါဆိုရင်ဒီကတိအဲမှာဖွင့်ပြခဲ့တာလေဒီတော်ကြောင့်မမေ့နဲ့တော့သူကလေးစာတင်လို့ကိုပြင်သွားမှာဘာဖြစ်လို့လဲဆိုတော့ဒီကတိကမြစ်တိုင်းလူနေပြီးတော့မေ့မိနေကြလို့ဟုတ်လားဒီတော်ရှင်ကြောင့်တော့မှဘုရားရှင်ကိုတော့မြတ်သတင်းလုံးတော်မူတဲ့အချိန်ဟောဒီကတိရဲ့လူကိုရှင်တော်မြတ်ဘုရားဖွင့်ပြခ
ဆက်တာဟုတ်ပါဗျာဆက်လက်ကြွရှိတော်မူပါဗျာ
ဒီတော့ရှိကြောင်းတော့မှာမြတ်စွာဘုရားသတင်းသုံးတဲ့အချိန်တာကီတမြို့ဆိုတာဦးဇင်းတို့ဒီတော့ရှိကြောင်းတော့ရှိတဲ့သာဝတိနဲ့ဆိုရင် 阿拉家父妈妈，好了，伟大家家父妈爷爷，有哈嘞，阿吉达，好了，阿拉伟大家家父妈爷爷有哈，阿吉达，小么多呢？阿吉达，小么，长得个嘛一波啦的，有嘛？没见到过伊面啦，喏，好了，好了，阿拉伟大家家父妈爷爷，米格达红多，米格达红多，米格达红多的呀，伢子，米格达红多弟弟嘛，伢子阿爷呢，阿杜来，比着不认东的，木家的，不认那里高的啦，没人呢，他一路没回去家的。 ยีหนองอปา 30 ဟုတ်လားမိမိမြင်သာဘဝကနေပြီးတော့ယဟန်ပြုရဟန်ပြုပြီးတော့မိဂရာဝန်တော်တွေတော်တယ်မှာမြတ်စွာဘုရားနဲ့အတူတရင်သုံးလာတော့မြတ်စွာဘုရားကဇေတုံအကြောင်းကိုကြွပြီးတော့တရင်သုံးတဲ့အခါမှာဘုရားကိုတတိယလုံးနဲ့ကိုတော်တွေဟာတို့မြတ်စွာဘုရားကိုမဟုရတာကြားပြီးဘုရားကိုသွားဖူးကြရအောင်ဆိုပြီးတော့ကြွတော်မူလာလိုက်ကြတယ်တပြေးတစ်ပြေးနဲ့နန်းခင်းနှင်းနှင်းနှင်းလာလိုက်တာမြတ်စွာဘုရားတရင်သုံးနဲ့တာဝန
ပါဒုလာဘုရားတရားဝါကပ်ဖို့အချိန်ကရောက်နေပြီရှေ့ဆက်ပြီးတော့ရှောက်သွားရင်ပထမဝါကပ်ဖို့ရံအတွက်ဒီဘက်မှာလည်းမမီတော့ဘူးဘုဘက်မှာလည်းမမီတော့ဘူးဒီတော့အဲ့ဒီကိုယ်တော်ကြီးနဂိကြောက်လာရင်ရှောက်လာရင်လည်းပဲပါဒုတမျိုးရောက်တဲ့အခါမှာရှေ့ဆက်ခရီးနှင်းလို့မရတော့အဲ့ဒီမျိုးမှာလည်းဒီပါဂိတမျိုးကဝိသကကြောင့်မှလည်းပါဂိတသူ အဲ့ဒီမှာသာဂိတမျိုးမှာဟောမင်္ဂလာပါဆုံးတယ်လေဘာကမပါဘူးလားဒါကြောင့်မင်းစိမဆိုရင်ကိုယ့်အကိုယ်သိတဲ့အောင်လေမင်္ဂလာဘဝလာတာဖြစ်နေလို့သာဂိတဝင်ကြီးတော့မယ်ဆိုပြီးဟုတ်လားဘယ်သူလူတွေကြောင့်မှမယူသာဂိတမှာသွားယူတာဟုတ်လားအဲ့တော့သာဂိတမျိုးမှာပဲဒီကိုယ်တော်ကြီးဝါကပ်ပြီးတော့ဝါကျွတ်တရင်ကျွတ်လာပြီးမိသွားရနာပြုတ်ပြီးတဲ့အခါကျတော့သူတို့ရဲ့ဆန္ဒဒီဘာအတွက်အားကြမ်းလ
ตัวเยอะกว่าเนี่ยผู้ใหญ่ตัวคิงเสร็จจะอ๋อสมมุติว่าตั้วตาแล้วกันเอริยะเชิงตะเรียนเนี่ยลาไปสรอะกูตัวๆยังคงยาดีลงบ่ไอ้เนี่ยมากันเนี่ยโมยาดีสรอ่ะว่าอุเบนุกะมาเนี่ยนะว่าจุดไอ้เฉยมาตัวมุขพอพอนี่ดิซ่าผู้พอมาเนี่ยดิซ่าไปแล้วไอ้เนาะโกโรนี่มาตะกาแล้วตากินดาမျိုးกันนี่ล่ะตาอุสิမျိုးก็ซ่าอัฐกะโมกันเนี่ยตะเปียงๆตะเปียงๆเนี่ยยัวชะ မိုးရွာတော့အောက်မှာဘွက်တွေပေါင်းပြီးတော့ဘွက်တွေတော့လည်းမှာယုံပြီးတော့ရှောင်ရတာမျိုးနေ့ကစင်းပေါ်မှာရှောင်ရတာတမျိုးနဲ့ခကြီးချင်းပြီးတော့တခါတော့တာဝန်ရှိမျိုးကိုကြွားလိုက်ရတာဒီကြားထဲမှာအပေါ်ကနှစ်ဖက်ပင်ရင်းကြီးလို့ခေါ်တယ်နှလုံးနှစ်ဖက်ချုပ်ဆက်ထားတဲ့ဒုက္ခပင်ရင်းကြီးပခုံးပေါ်သင်ထားတော့ခြေတွေကမိုးရွာတော့ရေဆူဒီပင်ရင်းကြီးကခြေတွေကမထွက်ခြေအကြီးကိုပခုံးပေါ်ဆန်း
And of them, Mamma, body, a lady, sonny, a lady, being a bit of like that. They don't speak out of Yana, so don't send on your Viana. Nan Kayiga, Pin Mamma, the two daughters, don't Amali, he now play money, Hala, Totonova, Manava, Yoshimaya, he knew your Sigaya, Manava, New Parapia, Kenya, Mama, Yoshia, Manava, Kenya, Mama, Shivaya, Allow the Jama, the love of Nino Dole, Manava, the Vido, Nanki, Aboga, Leva, G. A. G. Kaya, the Natalina, Lena, Oga, what those who don't Yungi, Jana. The Kayina,
အဲ့ဒီတော့မှဒီအပါသုံးတယ်ကိုမြတ်စွာဘုရားကရှင်ဉာဏ်တော်တက်ဖို့မျှော်ချောက်ရှိလိုက်တယ်။ဩငါသားတော်ရေ။ဒီနေရာမှာပဲအာသောကင်းတဲ့ရဟန္တာဖြစ်ဖို့ပါရမီပါလာကြတယ်။ထူးခြားတာတော့ပြည့်တယ်။အဲ့ဒီအပါသုံးတယ်လို့ဟာအနေဆုံးကိုတော့ကသောတာပန်အမြင့်ဆုံးကိုတော့ကအနာဂတ်။ရဟန္တာတော့အဘာမှမရှိသေးဘူး။ကုသိုလ်တွေပါရမှာ။တပါဘူး။ဟုတ်လား။ကုသိုလ်တွေမပါတဲ့အဲ့ဒီသောတာပန်အနေ
ဟာကိုခေါ်လဲဆိုရင်အနတ်မတ္တကသံသရာရဲ့အကြောင်းကိုအဲဒီမှာခေါ်တာရှင်းသားလို့သင်္ကြန်သားတို့ဖြတ်သန်းကြရတဲ့ဟောဒီပင်မရှိရတဲ့နတ်ခရီးကြီးသင်္ကြန်သားတို့ဘဝသံသရာမှာခန္ဓာကိုယရရပြီးတော့အကျဉ်းကြီးပင်မရတဲ့ပင်မရင်းတွင်နေနှိုင်းရှင်ပဲဆိုရင်မပြောပါတော့တဲ့အနေနေတော့ပင်မကြီးမှာ ဘဝသက္ကသန္တရာတို့ကပြင်ချက်သားတို့တွေသန္တရာတခွင်မှာခန္ဓာအစဉ်တွေမဆုံးနိုင်တဲ့အတွေ့အကြုံဟောဒီခန္ဓာဒုက္ခကြီးနဲ့ပြင်မှန်လာတဲ့ပြင်မှန်ဆင်းရဲတို့ဒီချက်သားတို့ရဲ့သန္တရာမှာမြောင်များစွာဖြင့်ဒီရှိလို့နေခဲ့ပါတယ်သန္တရာကပြင်မှန်လာတဲ့ပြင်မှန်ခြင်းတွေနဲ့နှိုင်းရှင်ရဲ့အခုပြင်မှန်ခြင်းဟာပြောပါတော့တယ်ပြင်မှန်ခြင်းဆိုရတာ အလုံးစုံတို့ရတဲ့မှာပေါ့ဘုရားကောင်းနေလေခေါ်ရပါကနာကြီးတဲ့မှာလူလာဖြစ်ကြတဲ့အချိန်ဒီခန္ဓာကိုယ်ကြီးစားပေါ်ရအတွက်ယုံခံကြရတယ်နေဖို့ရအတွက်ယုံခံကြရတယ်ဝတ်ဆင်ဖို့ရအတွက်ယုံခံကြရတယ်ဘဝမှာနေဖို့ရစားဖို့ရဝတ်ဆင်ဖို့ရအတွက်ယုံခံနေရတဲ့ဒုပရိသပြင်းမှန်သလားသတ္တသလားပြင်းမှန်နေ အလောင်းတဲ့ပင်မန်းမှာပြောပြောအဲ့ဒီပင်မန်းရဲ့ပင်မန်းရင်းလေးတွေဟောကသန္တရာတစ်လျှောက်လုံးမိမိပင်မန်းရဲ့ပင်မန်းရင်းလေးနဲ့နှိုင်းရှင်ရရသလားနေသလားဒီထားကြောင့်မြတ်စွာဘုရားကသင်္ကြန်သားတို့ရဲ့ဘဝသန္တရာမှာဟောဤခန္ဓာကိုယ်ကြီးရလေဒီတိုင်းမှာမသိမှုအဝိဇ္ဇာတရားကမောဟကဖုံးလွှမ်းခဲ့တဲ့အတွေ့အကြုံကာမဆိုတဲ့တဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍ ကာမရောအာယုန်ကြီးဆွဲနှံတဲ့တဏ္ဍဘဝတွေကိုတောင်းတတဲ့တဏ္ဍဘဝမရှိတာတွေတောင်းတတဲ့တဏ္ဍတွေအချင်းချင်းနှိပ်စက်ခံရတဲ့အတွက်ကြောင့်ဟောဤခန္ဓာတွေတဘဝပြီးတဘဝနဲ့ရလာလိုက်တာသိစေသာတို့ဒီလူနဲ့ဖြစ်ခဲ့မှုတွေနဲ့လည်းဖြစ်ခဲ့မှုတွေဂျမ်းမာလည်းဖြစ်ခဲ့မှုတွေလူဘဝမှာလည်းလူရံသာလည်းဖြစ်ခဲ့မှုတွေလူနေမှာလည်းဖြစ်ခဲ့မှုတွေ မသိမှန်ပဲလေအာဟိတရိစ္ဆာဘဝနေပြီရောက်ခဲ့ဘူးပါပဲ။တန္တရာမှာခန္ဓာမျိုးစုံမရခဲ့ဘူး။ခေါရိတန္တရာတခွေမှာခန္ဓာလေးအစဉ်အတမပြတ်နိုင်တာကိုတန္တရာနေနေလို့ခေါ်တယ်။အေးအဲ့ဒီနေနေတဲ့တန္တရာကြီးကိုပြန်ကြည့်လိုက်တော့လေတန္တရာနေနေဆိုတာကခန္ဓာအချင်းချင်းပြန်ပြီးတော့ရနေတာကိုဆိုတာပါပဲ။ သေတ္တာသန္တရာလေးဆိုတာတကယ်တော့ဘာလေးတာလဲခန္ဓာလေးတာခန္ဓာမရှိရင်သန္တရာပြတ်ပြီဟုတ်လားသန္တရာပြတ်ရင်ဒုပရိသတ်တောင်းနေတဲ့နိဗ္ဗာန်ဆိုတာကြပြီဒါကြောင့်ပြိဿသန္တရာမလေးခြင်းမှုသန္တရာမှာပြင်းမှုဆင်းရဲမှုလွန်ဆွေးမှုကူးဆွေးမှုတောကပရိဒေဝဒုက္ခဆိုတာတွေမလိုခြင်းမှုဆိုရင် တန္တရာဆိုတဲ့စကားကိုအနာထားခန္ဓာပေါ်မှာတွေ့တာနေတဲ့တဏ္ဍာကိုဘာဝနာတရားနဲ့ချက်လိုက်ရင်တန္တရာတူမလားရှိမလားတူတယ်ဟောဒီမှာမြတ်စွာဘုရားကညာလာပြီညာလို့မြတ်လို့မိမ့်လိုက်တာအာလုံးညာတော်တွေမှာခုနကပြောသလိုအနေဆုံးကိုယ်တော်ကသောတာပန်အမြင့်ဆုံးကိုယ်တော်ကအနာဂတ်နောက်တစ်ဆင့်ကြည့်လိုက်တာအကုန်ပြတ်တဲ့ယဟန္တာဖြစ်ကိုကြံမနေဘူးကြံနေတယ်ဒါကြောင့်ဟောဒီမှာဘာသာဝဂိညီနောင်သုံးကြီး
ตันตระจักขุยมาขันธ์นี้อเสตตะไม่ทรงมีตันตระเลเรสุราขันธ์เลดาบาเวถ้าอย่างตันตระเพียงเลยสุญญ์เนาะติโนยานิโหยขันธ์นี้ก็ดีบวชดีตาลนาด้วยมาเวอเยตยะตวออขันธ์บ่มาตวยตานี้เดตนาสุเรติยะสุรุเป็นโนแค่จักธรรมะเยสวาพะยา نعم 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 نعم
ตัณหาโกปัดออกเสียยามิหมดจะไล่ดาดีตนาอสงมาไอ้นี้หนอนี้โดนหนอเนาะอบาตรงเสียดิอาโกเกญเนี่ยยะหานาดิเป็นชิกุมิเนี่ยอาเสบาเนี่ยเออปริตัยไอ้ยะหานาอบาตรงเสียดิซ้อๆลงมาโสดาบันอนาคตอเส้นเนี่ยลาไล่ดาดีโดชวยจ้องลงยောက်ลงตันตระเนี่ยขันธาโกมาตรึกตาณีเนี่ยตัณหาโกเมษวาพยาก็ชะโพขอไล่ได้อาคามา ขันธ์น่ะเป็ดตัวอ๋อตันตระหุบะซ้ํามาบาไว้สิတော့มั้ยไอ้บาไม่สิတော့มั้ยเดี๋ยวดีกูรอนี่ขันธ์น่ะเป็ดตัวอ๋อตันตระหุบะซ้ํามาจุษาไล่ก็บวชตันตระมาเต็มมันเสียดาจุมาออกมาโดยไปแต่กระทิงอลูโกหลุไล่ไปเลยไอ้อกั่วคลีโกยาออกจีหรอล่ะแต่ชั่วเจอได้มั้ยอเมยซ้องอลูอเมยซ้องดูบาริเนี่ยมันเนี่ยตะแกเราไม่ได้ ခေါ်ရီကိုယ်တော်ဒီအကြောင်းပြုပြီးတော့ကထင်းအလူပေါ်လာခဲ့တာဒီကိုယ်တော်တွေကတော့ပြိတ္တကြီးသံသရာနဲ့ခန္ဓာပြတ်မသွားဘူးလားအလူလူတဲ့ဒုပြိတ္တကလည်းအဲ့ဒီအာရှိအာယုန်ပြုပြီးတော့ဩငါတို့လူဝဲရနေတဲ့ဟောဒီကထင်းအလူကိုဖြစ်ပေါ်လာစေတဲ့ကိုယ်တော်မြတ်တွေသည်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့သာသနာမှာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ခန္ဓာပြတ်အကြောင်းတရားတွေကိုနာကြားရှုပွ
ဒီတော့သံသရာနဲ့ခန္ဓာပြတ်ဖို့ကြတော့ရှုရုံနဲ့ပြီးပါမယ်။ဒီတော့ဆောက်ပြုံနဲ့ပြီးပါမယ်။ဒီကိုယ်တော်ဒီခန္ဓာပေါ်မှာတွေ့တာတဲ့တဏ္ဍာကိုအပြည့်ပြတ်သွားတာဒီရှုဖို့မှတ်ဖို့ဘာဝနာတရားနဲ့အပြည့်ပြတ်သွားတာ။ဟုတ်လား။အဲ့တော့ရှုဖို့မှတ်ဖို့ဘာဝနာတရားနဲ့အပြည့်ပြတ်သွားတဲ့ဒီကိုယ်တော်အပါဆုံးတွေကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကရှင်ဉာဏ်တော်စက်ကိ
ဒီတော့သံဃာရိချမ်းသာအောင်ငါဖင်လို့များလောက်ရတယ်ကောင်းမလဲရှင်ရှင်တော်ဘုရားရှင်ကိုတော်မြတ်ဒီသံဃာချမ်းသာကိုဘယ်လိုခွင့်ပြုချက်ပြီးပေးလဲဆိုမြတ်စွာဘုရားအာယုံပြုလို့ရှင်ရှင်တော်စက်ခုညှောချောက်ရှိရဲ့အခါမှာဩရှင်ရှင်ရှင်တော်ဘုရားရှင်ကိုတော်မြတ်ဒီတော့ဒီသံဃာတော်အရှင်မြတ်ဒီချမ်းသာကိုလည်းအတွက်ကတိအလုကတိစေနာကိုခွင့်ပြုတော်မူခဲ့တယ်။ ဟောဒီကတိအလုကတိစေနာကိုရလိုက်လို့တထင်ခင်းဝင်ရရင်သံဃာတော်အရှင်မြတ်တို့သည်ငါမျိုးသောအဘက်ကလုတ်ကင်းကုန်၍ချမ်းမြောက်သာသာရှိကြလိမ့်မယ်။အဲ့ဒီမှာမြတ်စွာဘုရားရှင်ဉာဏ်တော်နဲ့ရင်တော်မူတယ်ဟုတ်လားရှင်ဉာဏ်တော်နဲ့ရင်တော်မူလိုက်တဲ့အချိန်မှာအလုသာလာမိဘိကဝေဝောတံဟောတာလံဘိကုဏံတထေနအထရိတော ချက်သားတော်ရဲ့ဝါဇုလာပြီတော့တရားကလည်းတရားညွှန်လာခြင်းဒီဘဝရဏပြုတိနေတိုင်အောင်ဝါကျိုးဝါပြခြင်းမရှိဘဲနဲ့ဝါမထတော်မူကြတဲ့ငါဘုရားရဲ့သားတော်သံဃာတော်ရှင်မြတ်တို့ဒီတရားဓမ္မပေါင်းသူတော်ကောင်းတွေလူတန်းနဲ့ကတိဉ္စင်ကံကိုအလူခံရကုန်၍ကတိခင်းခွင့်ရရပြီလည်းအာဘံငါမျိုးကလူကင်းကြစေလို့ ဒီဟာအပါသုံးတဲ့ကိုအကြောင်းပြုပြီးတော့မှကထင်အလှဆိုတာမြတ်စွာဘုရားခွင့်ပြုခဲ့တာဟုတ်လားအဲ့တော့မြတ်စွာဘုရားခွင့်ပြုတဲ့နေရာမှာသံဃာလုံးကြီးတစ်လုံးပါဘုဒ္ဓဟောထာနာဘိက္ခုနာတဲ့ပါဠိလိုမြန်မာလိုပြန်ရင်ဝါကလို့ခြတော်မူကြတဲ့ပုဂ္ဂိုလ်ကတိခင်းတဲ့နေရာမှာသံဃာတိုင်းကထင်ခင်းဝင်ရှိဘူးတိတ္တသံဃာတိုင်းခင်းဝင်ရှိရလား ဝါဇုနာတိကျော်တည်းဒီကြောင်းတိုင်းမှာဝါကပ်ပြီးတော့ပရိသတ်ကြီးမိဘဝရဏပြုတိမိတန်အောင်ဝါမကျိုးဝါမပြတ်ဖဲနဲ့ဝါကိုမှန်မှန်ကန်ကန်ကြည့်ကြကြပြည့်ပြည့်စုံစုံရတဲ့ယဟမသံလည်းကတိအလှူကိုခံပြီးတော့ကတိခင်းရှိတယ်။ဟဲ့ဝိနည်းကြီးကလည်းမများဘူးလား။ပြောဒီကလေးဖြစ်တယ်မှာတော့သိတဲ့ဝါမကျိုးဝါမပြတ်တဲ့ပုဂ္ဂိုလ်အများကြီးရှိပါလေ။ဟုတ်လား။ တို့ပရိသတ်ရဲ့အလှူစီမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဒေတော်ရွှေကြောင်းတော်မှာဟောဤရဟနာဘဝတန်အောင်ရောက်သွားတော်မူကြတဲ့ဗတ္တဝတ္တကြီးနောင်၃ချက်ကိုအကြောင်းပြုပြီးတော့ကတိအလှူကိုဒကာဒကာမတွေကလည်းလှူခွင့်ရစေသံဃာတော်ရှင်မြတ်တွေကလည်းအလှူခံပြီးတော့ကတိခင်းခွင့်ရစေလို့ခွင့်ပြုခဲ့တဲ့အလှူဖြစ်ပါတယ်။မှတ်မိပြီလား။မှတ်မိအောင်လို့သာနော်။မဖြစ်လို့လည်းဆို။
အဲ့ဒီကချင်းရဲ့အကြောင်းကိုသိနေလေလူရတာပိဋိဖြစ်နေလေနောက်နေ့ဒီလူချင်းတဲ့ဗဒာတရားကြီးတစ်ဖွာဖွာပေါ်နေလေပဲဘာပဲပြောပြောခိုးလူရဲ့အလူကိုသိပြီးတော့လူရတာနဲ့မတိပဲလူရတာဖရာကပို့ပြီးတော့ဟောတာပဲသူတို့ဓောပရိသတ်လူလိုက်တဲ့အလူဟာသာမန်လေးပဲထုံးတာတိုင်းလူတာပဲဖြစ်ဖြစ်တောင်းဟောတရားရလူလိုက်တာပဲဖြစ်ဖြစ်ဒီကတိသင်္ကန်းကိုအလူခံခွင့်ရသွားတဲ့ကိုတော်တွေမှာကတိခင်းပြီးအခ
ဒီလေတာကြီးပေါ့တဲ့အကျိုးကတမျိုးဟဲ့သူကလည်းဟုတ်လားကာလတော်တော့မကောင်းဘူးယုဒနာပလာသာဒီနေ့မဲပေါက်တယ်ကိုယ့်အကိုရှင်လာဘူးငါကဒီလောက်မညံ့နဲ့ခေါင်းကြီးဆိုတော့နံပါတ်1ကြီးများပေါက်မလားတော်တော့ဒုရှင်လုံးပေါက်ပါဘူးဟုတ်လားပေါက်ဖို့တယ်ပေါက်ပြီးမှပြန်လူခဲ့ဆိုရင်ရှင်းရှင်းလင်းလင်းပြောမှာကိုယ်ဘလောက်ကံကောင်းလဲသိတယ်အမလီကံကောင်းလို့အောက်ဆုံးဟာမပေါက်တာ45မဲ့ကြည့်တာ35မဲ့ပေါက်တယ်ဆိုကြည့်လိုက်တယ်ဟောဘယ်တော့မှရှိမဆိုးတော့ဘူးဒီနောက်ဘူးပိတ်တယ်ဆိုတော့ဘလို့လို့ရှိပေါက်တော့ဟုတ်လားအဲ့တော့ဒကာဒမတွေကပြူလိုက်တဲ့သင်္ကန်းကိုကထင်ခံခွင့်ရသွားတယ်ကိုတော်စီအဖေအကျိုးတရားဘယ်နှမျိုးရလဲ5မျိုးဟုတ်လားအဲ့ဒီကထင်အကျိုးတရား5မျိုးကိုတော့ပြောခဲ့ဦးမှာဖြစ်မှာတရားဟောတာဘယ်နှနာရီကြာသွားပြီလဲဟမ်တနားရီခလာအော်မိဇိမကိုရင်းနေအလေတက်တဲ့ပဲနေတော့မယ်ဟုတ်လားခဏမနေခေါ်အောင်ဟုတ်လားအဲ့တော့ပြည့်တဲ့လိုက်ဆိုမယ်နော်ဟုတ်လားလိုက်ဆိုမယ်နော်မတံမကြာယူမသွားပင်သာနိုင်ချနိုင်ကိုယ်သာပိုင်ငါဆိုင်ကထိန်ကျုံမတံမကြာอยู่มาตวาเป็นสาหน่ายชาหน่ายกูราปันน้าสายกระเทียงอยู่เอ้อล่ะชื่นๆนี่เลยหรอล่ะปาลีนี่ไม่ต้องหรอกโสกิตะกะปาลีญาณยังไม่ใช่ครับนัมเบอร์1ก็กระเทียงเค้นไล่ปีดาเนี่ยตะไยละเถขอริโกรอรีเนี่ยณลงาเนี่ยมาตีตวาเนี่ยกูจะငြင်းငြံခိုင်ခန့်သွားတဲ့အကျိုးတရား၅ပါးဆိုတာရှိတယ်။အဲ့ဒီအကျိုးတရား၅ပါးထဲမှာနံပါတ်1အကျိုးကဘာလဲဆိုရင်မပန်မကြာသိလိုက်ပါလေနဲ့မပန်မကြာတို့ပြိဿမပန်မကြာဆိုတာဦးဇေတို့ယဟန်နေမှာဥပမာတရားယောက်ကနေပြီးတော့ဒီကြောင်းလိုက်ကိုသံဃာဘယ်နှပါးဆုံးဖို့မေးကြွားဖို့ပြင်ပါတယ်ခင်ဗျာဆိုပြင်ထားရင်ဟောနောက်တစ်နေ့ကျရင်ဒီဘုရားဟိုမှာသံဃာတစ်ပါးလို့မြင်နေတယ်ကိုယ်မြင်နေပါလေခင်ဗျာဘာမှမပြောဘူးဟာဒီအိမ်သွားလိုက်အောင်လဲဆိုပြီးတော့ထွက်သွားဒါဘုသူ့ရဲ့ပြိဿလာတော့အဲ့အိမ်သွားစားလိုက်အောင်လဲဆိုပြီးကြွသွားကြွသွားတယ်တကယ်ဆိုရင်ပြိဿကမိမိကနေပြီးတော့ဆုံးဖိတ်ထားတဲ့ပုံစံရှိတယ်ဒီကြောင်းလိုက်မှနေတဲ့သံဃာဆိုတပည့်တော်ဘယ်အိမ်ကိုဘုသူ့အိမ်ကဆုံးဖိတ်လို့ကြွပါအောင်လဲခင်ဗျာလို့ရှောက်ထားတန်ကြားပြီးတော့ကြွရအောင်ဟောတတိအာနိသေရသွားတယ်ဆိုတော့ကြတာရှောက်ထားပြန်တန်ကြားပြန်မလိုတော့ဘူးဟုတ်လားရှုကနေထွက်သွားလိုက်ရှုနေဝင်လာလိုက်တို့ပေါ်တော့ဘာပြက်တလားမရှိဘူးဟုတ်လားကဲပြိတဲ့ရက်တော်ဘုရားတော်ဘလောက်အချစ်ရွှေညာတော်ကြီးမားတယ်လို့ဆိုရင်ဒီအာသာမျိုးဟာလွယ်လွယ်လေးနဲ့အသက်နိုင်လာရက်တော်ဘုရားသာသနာမှာပြည့်ရခဲ့တဲ့ဝိနည်းတိက္ခာပုဒ်ကိုအများကြီးရှိတဲ့ခင်ဗျာဒါလို့ဒီအာသာကိုမှရွေးပြီးတော့လွတ်စေလို့ပြီးခဲ့တာလေဆိုရင်အများဆုံးအရှင်ဆုံးပြောရင်ဉာဏ်ဉာဏ်သိနိုင်တဲ့အာသာဖြစ်လို့ရက်တော်ဘုရားကလွတ်စေလို့ပြီးခဲ့တာဟုတ်လားဘေကူတော်ကြီးလွတ်တာလဲဆိုရင်ကထိန်ခင်းဝင်ရလို့ကထိန်အာနိသင်ရတဲ့ကူတော်ကြီးလွတ်တာဟုတ်လားဒါကြောင့်ခြေကဖိတ်ထားတဲ့တရားဓမ္မတွေဆုံးပြတာကဘလောက်ပဲရှိကြီးကိုကြွရတဲ့နေရာကိုပန်ကြားလျှောက်ထားကြရမလို့ပဲနဲ့ကြွခွင့်ရှိတယ်လွတ်လက်လက်လက်ပေါ့ပေါ့ပါပါကြွခွင့်ရှိတာဒီတို့တရားဓမ္မပေါင်းသူတော်ကောင်းတွေကထိန်သင်္ကန်းကိုလှူဒါန်းလိုက်လို့ကထိန်ခင်းဝင်ရလို့အဲ့အကျိုးတရား၅ပါးကနံပါတ်၁အကျိုးကိုရလိုက်တာဟုတ်လားအဲ့တော့အဲ့ဒီအကျိုးကိုဘုရားကပြောသလိုပဲဘယ်လူပဲလက်ဘယ်ပြာမှာဘယ်တရားမင်းကမှမဆက်နိုင်ဟုတ်လားယက်တော်ဘုရားဝိနည်းဒေသနာသိက္ခာပုပြည့်မြတ်ခဲ့တဲ့ဒီသိက္ခာပုအားလုံးကိုတကောအာဏာကြီးမားတဲ့ရှင်မင်းလက်တရားဘယ်သူကဆိုကြည့်ဟာနေရတဲ့တိုးလိုက်အောင်မယ်ညနေရဆော့လိုက်အောင်မယ်တိုးလို့လည်းမရဘူးဆော့လို့လည်းမရဟောတိုးမရပါဘူးဆော့မရပါဘူးဆိုတော့ဝိနည်းသိက္ခာပုထဲမှာတို့ပရိသတ်ကတထိန်မြင်ကားလူလည်းတို့တထိန်ချင်းဝင်ရသွားတဲ့ကိုယ်တော်တွေမှာအခုသိက္ခာပုတလားလွတ်မသွားဘူးလား
ဒုပရိသတ်သင်္ခါရလူလို့လွတ်တာဟုတ်လားအဲ့တော့သင်္ခါရကြီးကဘယ်လိုပဲနဲ့ဘယ်ပြန်မှာဘယ်အာနာရှင်မှနှုတ်ခွင့်မရတဲ့ဝိနည်းတိတ်ခါဖို့ကိုဒုပရိသတ်ကနှုတ်မပေးနိုင်ဘူးကိုတော်ဒီမှာအာဘတ်တစ်ခုတတ်တာမသွားဘူးလားကဲဒီအာဘတ်လေးတစ်ခုသင်ပြီးတော့မြန်တရားဓမ္မအားထုတ်လို့မတ်သားဆိုတာဖြစ်သွားမယ်ဆိုရင်ဒုပရိသတ်ရဲ့ ตางารีมานี่ยาผิดไปဆိုတာเนี่ยติสิဝိလိုက်လို့ခေါ်တယ်ဟောဒီအောက်ကသင်္ခါရသင်္မာသင်္ခါအပေါ်ကသင်္ခါရဧကတိသင်္ခါ ဒီပေါ်မှာနောက်ထပ်ပါသေးတယ်နှစ်လောင်းနှစ်ထပ်ချုပ်ထားတဲ့ဒုက္ခသင်္ခါဆိုတာသင်္ခါ၃လေးသွားနေရာကိုယူရတယ်တညာလေးတော့ကင်းဖို့ရှိတယ်တညာလေးတော့တညာလေးကိုအဲ့သင်္ခါလေးနဲ့အတူမလီပဲနဲ့မရဘူးတဲ့သင်္ခါ၃လေးနဲ့အမြဲတမ်းအဲ့ဒီချင်းအဲ့ဒီချင်းနေရတယ်အဲ့ကြတော့ဒီမှာနှစ်ထပ်သင်္ခါကြီးဆိုတာအလွန်လေးတဲ့အခါအခုပဲဒီဘက်ကဝိညာဉ်တော်လုံးကြီးမိုးရတယ်ကြွလာတယ်အခါ
ကိုယ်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 
ကျွားလာနိုင်ကျွားနိုင်သွားနိုင်ရေးဖွေးမှာသင်္ကန်း၃လေးလုံးကိုအကုန်မယူဘဲနဲ့တတ်တတ်တာလွတ်လွတ်လပ်လပ်ကျွားသွားနိုင်ခြင်းဆိုတဲ့အကျိုးတရားမျိုးကြားမှာပါဘုရားနံပါတ်၃ကပါးနိုင်နံပါတ်၃ကပါလဲခြေခြေလေးပြောတော့မှာနံပါတ်၃ကပါးနိုင်တဲ့ပါးနိုင်ရေးအဲ့ဒါလို့ဆိုတော့တော်တော်လေးကိုအဟောဖို့ကောင်းတယ်မြတ်စွာဘုရားရှင်လည်းတော့အခုရန်ကုန်မြို့သူမြို့သားတော်တော်များများပါ ဘုန်းကြီးတွေနဲ့စကားပြောလို့ရှိရင်အစဉ်ကြီးကြီးပြောတဲ့လူတရားမှာမင်းများပါရှင်လူတရားမှာတရားတရားပါရှင်ဟဲ့အဲ့တော့ဘိဗေတချို့တကားတကားမကြီးစကားပြောရင်တော့ကျမတို့ကဒီဖုံဖုံကိုပြီးလည်းပြီးလည်းအဲဖုံဖုံကြီးတတိယတော်ကအဲရှင်ကနေရှုပ်ချက်ခံလာအင်းရောက်တဲ့အခါကျမတို့ကဒီတိုင်းနဲ့ဆိုပြီးကျမဗျာမှန်လားပါ ตะโกนโหลเล็ดตามาเลยไอ้တော့ไอ้อมาเนี่ยเบ็ดที่ปาลาลงซะบ้องนี้เนี่ยยินดีลาพี่ซะเลยหรอครับผมอิงมาดิสุดุจี้พี่ย้อมดิเบ็ดก็ปุ๊ไล่ค่ะหรอล่ะถ้าป่ะล่ะอะลุเมื่อขอลาก็ไม่ใช่นะตะโจ๊ะเปียเจอเนี่ยอลุยินดีแต่กรรมนี้เลยแต่ดิบ้องเสร็จเทไล่แล้วเฮ้ผมสุขะดิบาลิไม่ชอบล่ะเฮ้บ้องนี้นี่ได้ไม่รู้ว่าเปลี่ยนกันมาเลยเอ๊ะเอ้าไอ้มันน่ะก็ป่ะล่ะดิมันกระทุ้งทุกขึ้นมาดิหรอขอล
ဟုတ်လားအယုံဆုံးပရိသတ်ရေမနေ့မှတတိယဆုံးရေအဲမောင်းနာသာကြွပါဗျာထောက်ခဲသာကြွပါဗျာပြောတော့စားပါလို့ပါလာလို့ရှင်ခွန်ကြီးအတုံးတော့မဟုတ်လည်းအတွက်လိုက်ပါရင်အပတ်တဲ့တို့ရတာကဓမ္မပြာပြုံးပြုံးကြီးမနေ့ခွန်မင်းရထူးချက်တာခွန်ကြီးလည်းပေါ်အစက်ကြီးခင်းနဲ့ကောင်းလိုက်တာဒီမှာစားတဲ့စားတဲ့တလုံးချင်းတလုံးချင်းအပတ်တရားပြန်ဖိုက်လိုက်ချင်တယ်ဟုတ်လားအဲ့တော့ရက်စွာဗျာအဲ့ဟာကိုသိပုံနဲ့ဒါကြောင့်လေရက်စွာဗျာကစားနိုင်နဲ့တရားဓမ္မပေါင်းသူတော်ကောင်းကြီးကနားလည်လို့ဖြစ်ဖြစ်နားမလည်လို့ဖြစ်ဖြစ်ရင်းနေလို့ဖြစ်ဖြစ်မရင်းနေလို့ဖြစ်ဖြစ်သမေသာကြွပါလို့ခေါ်ခေါ်ခေါက်ဆဲသာကြွပါလို့ခေါ်ခေါ်ဘယ်လိုပဲပြင့်တဲ့အဲ့ဒီဆုံးကိုစားခွင့်ရှိသွားတယ်တထိန်အာနိသင်အကျိုးထဲမှာအဲ့ဒီတစ်မျိုးကတော့တော်တော်လေးကိုအရှင်ကြီးတယ်ဟုတ်လားအဲ့တော့ပြိတ္တရဲ့ဘယ်လိုပဲပြင့်တဲ့ကိုတော်လေးစားလို့ရမသွားဘူးလားရသွားတယ်ဟုတ်လားကျောက်ကကျောင်းမှာတော့လည်းပြောပါတယ်ဒီစကားခဏခဏပြောပါမလားဥပမာပေါ့ဗျာဟုတ်တရားကြီးတွေမှာကြီးဩခွန်ကြီးလေးစောစောလေးတပွဲဟောထားရတယ်အခုလည်းဟောရပြန်ပြီဒီလောက်ပြန်လာလဲရှိမရှိမပြီးနိုင်ဘူးတော့ဟုတ်လားသူခမရမောစာမှာပဲကျောင်းတော်ဖုံးဆက်လိုက်ခွန်မေးတင်မနဲ့မနက်ခံကြရင်အာယုံဆုံးကိုကျောင်းမှာမပြီးသေးတို့ကြရင်စားမနေနဲ့ breakfast ကိုတတိယတော့အဲငါချင်းစားကြမယ်ဆိုရင်ခေါ်လို့ရတယ်ဟုတ်လားဖုံးနဲ့ခေါ်လဲရတယ်ဟုတ်လားအာဘဝိုင်းကလည်းမကြဘူးအိုးအိုရင်တင်သွားမယ်ဆိုရင်ဆိုင်လို့ရတယ်ဟုတ်လား
ألا بلوبي كوكوالا كتبة صابة كوليا لكيما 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 เออปัตตมัจจาอยู่ตัวเป็นซ้ําน่ะท้าไหลนัมเบอร์ 2 မထိုးပဲနဲ့ထားလိုက်တာနဲ့ခொနည်းကျော်သွားပြီဆိုရင်အဲ့ဒီသင်္ကန်းရှိတိုင်းရှိတိုင်းအဘတ်တဲ့ဟုတ်လားဒီဒါကြောင့်အဲ့ဒီအဘတ်ကလည်းလွယ်လွယ်လေးသိနိုင်တဲ့အဘတ်ဖြစ်လို့တဲ့မြတ်စွာဘုရားကသင်္ကန်းကြီးဘယ်လိုဆုံးလာလို့လာလို့ဘယ်လောက်လာလို့လာလို့ကမ္မဘယ်လိုထိုးကြမလို့တော့ဘူးတဲ့မင်းတို့ရသလောက်အခန်းထဲဖြစ်ဒီလိုနဲ့အကုန်လုံးသိလို့ရတယ်ဟုတ်လားကျောက်ကျောင်းကျဲတယ်အ
ဟုတ်လားဒါကြောင့်တန်တိုင်ပြီးတော့ခါနိုင်သင်္ကန်းကိုရလာတဲ့များသင်္ကန်းကိုကပ်ပပေးလို့မထိုးပဲနဲ့ချိန်တော့ဟားလို့ရတယ်နံပါတ်5ကကိုတာပိုင်ပြည်တယ်နံပါတ်5ဒုတိယဓမ္မလေးပိုင်နေတဲ့ပစ္စည်းဥစ္စာကိုတရားရောက်ကနေပြီးတော့လမ်းမလို့ဘူးရောက်စုပြီးခိုင်းရင်ကျင်းရပါမယ်ဒီကားကြီးကအခွန်ဘယ်လောက်ဆောင်နေမဆောင်ရင်ပြန်သိမယ်ဆိုတာကျင်းရပါမယ် အဲ့ဒါပဲကိုယ်ပိုင်ပစ္စည်းလေးနဲ့နေရတာဒီမှာချမ်းသာဘူးလားဒီမှာလည်းပဲမြတ်စွာဘုရားကနေတထင်းသင်္ကန်းဆိုတာအဲ့ဒီခုနကပြောဖို့ကြံပါတယ်တထင်းသင်္ကန်းဆိုတာတန်ခိကတန်ခါကိုပဲလှူလို့ရတယ်ပုဂ္ဂိုလ်လှူလို့မရဘူးဘာလို့လှူရမလဲတန်ခါကိုပဲလှူရတယ်ဘယ်ဒီမှာဆိုရင်တထင်းကိုတော်ကတထင်းသင်္ကန်းကလှူပါကြီးဆိုရင်ခင်ဗျားတို့လည်းဘာမှမရဘူးဟုတ်လားကျုံလည်းပဲအာနိသင်ရလို့ဟုတ
ချင်းမသွားပဲနံပါတ်3ကစားနိုင်အဲ့ဒါလေးမပေးနဲ့နော်ဟုတ်လားဘောဘုန်းကြီးနေဖေးချင်းခေါ်ခေါ်စားလို့ရတယ်ဘလို့ခေါ်ခေါ်စားလို့ရတယ်မိမနေနဲ့ဟုတ်လားအဲ့ဒါကိုစိုးကြီးမနက်ပတ်စောက်ပါပဲဟုတ်လားဖေးချင်းခေါ်မဲ့စောက်ပါဘာသာမကြယူမသွားပဲစားနိုင်ခါနိုင်တဲ့နံပါတ်5ကသုဒါပန်ငါးဆိုင်ကတိယူတဲ့ဟုတ်လားအဲ့တော့အဲ့ဒီအကျိုးတရား၅ပါးကဘယ်လိုညားလဲ။သံဃာတော်ရှင်မြတ်တွေညားသွားတာ။ဒီသံဃာတော်ရှင်မြတ်တွေညားသွားတဲ့အကျိုးတရား၅ပါးကို၅ပါးကိုတပါးသောလူနဲ့ဂျန်မာတတ်တော်ကဘယ်သူကနေပြီးတော့ဖြတ်စည်းခွင့်ရှိတယ်လဲ။ရှိဘူး။ဒါကြောင့်ငဲတယ်ခိုင်တယ်ဆိုတာအဲ့ဒီအကျိုးတရား၅ပါးကိုကတိချင်းပြီးသွားတယ်ငဲသွားတယ်ခိုင်သွားတယ်ပိုင်သွားတယ်ဒါကြောင့်အာလောဘဒေါသနဲ့မောဟဒေါသတို့ဒီကနေ့ငြိမ်းချမ်းခိုင်ခန့်နဲ့အလူကိုပြလိုက်တာအောင်မြင်မသွားဘူးလားအောင်မြင်သွားပြီတဲ့ဒါကြောင့်အာလောဘဒေါသဒီလောက်ဆိုရင်ကတိအာမိတဲ့အကျိုးတရားဒီလောက်ပါလိမ့်ဒါဆိုရင်ကတိလူရဲ့တတိယတော့မှာတော့ဘာအကျိုးရရလဲပဋိသင်္ပါဇံခဏီတိတဲ့တူသောအကျိုးဆိုတာပြီးတာလေမပန်းမကြမ်းနဲ့သွားခွင့်ရအောင်ကိုလိုရင်လှူလိုက်တဲ့အတွက်အေးတို့ပြိပက်တွေလည်းပဲဥပမာနိုင်ငံများသွားမယ်ဆိုရင်တော့ passport တွေပဲမြင်ရတာပေါ့ဟုတ်လားမြင်မြန် passport ရကြရင်တစ်ထည့်တူတူရဟုတ်လားနောက်တစ်နေ့ရက်သုံးရက်ကြာနေတယ်ဟုတ်လားယူမသွားပဲဟုတ်လားပြီးသွားတဲ့ဆိုဟွာတရားတွေယူကြမလို့ဘူးဟုတ်လားဘာမှမယူပဲရောက်တဲ့နေရာမှာဝတ်စရာလည်းအရှင်နဲ့၄စရာလည်းအရှင်နဲ့စားစရာလည်းအရှင်နဲ့ဆိုပြီးတော့တွင်လေးနဲ့အကျိုးများကိုပြန်ပေးပါလိမ့်မယ်တဲ့စားနိုင်စားနိုင်တဲ့ပြိတိုင်းချမ်းသာပြီလို့ချမ်းသာတယ်လို့သာနိုင်ရမှာ။ဒါနဲ့ဘူး။ကတိအလူလူတဲ့ပုံစံကြီးကတော့ကတိအလူရဲ့ပြန်ပြီးတော့ပြီးတဲ့အကျိုးကပြည့်စုံတဲ့စီပွားရေးပေါ်မှာချက်ချက်လောက်စားသုံးသိနေရလာနိုင်မယ်။စားခြင်းရောက်ရောဂါဘယမဖြစ်စီပါဘူး။ထားနိုင်တဲ့ရသမြသိတဲ့ဥစ္စာတွေကိုအကုန်လုံးလူပိရှင်ရထားလို့ရအောင်။လူပိရှင်ရထားလိုက်ဘာလို့လဲ။ဟမ်နောက်ကအခွန်အတုတ်လိုက်လိုက်တာ။ဟုတ်လား။ဒါကြောင့်စားနိုင်စားနိုင်ကိုသာပိုင်နဲ့နောက်ဆုံးကကိုပိုင်နဲ့ပြည့်စုံတဲ့ရံလူမျိုး၅ပါးအနောက်ဆက်ကကျင်းတယ်လို့ကိုရထားတဲ့ဟောဒီခန္ဓာကိုယ်ကြီးကိုလည်းပဲပိုင်ပိုင်နိုင်နိုင်နဲ့
တရားဘာဝနာရှုမှတ်ပွားပြီးတော့အသုံးချနိုင်ပြီ။သံဃာလွတ်ကင်းတဲ့မိဂံဆန်းတာကိုမျက်မှောက်ပြုနိုင်ပါလိမ့်မယ်။ဒါကြောင့်အာလောကုတ္တရာမှာပေါ်ပြတော်ကောင်းတယ်။ကတိအလူနဲ့တကွာအလူဒါနပြုတိုင်းပြုတိုင်းမှာသူတော်ကောင်းတို့ရဲ့မူငါချက်ကိုပေးတံတစ်ဖွဲ့တိုင်းပြီးတော့ရအောင်ပိုင်အောင်ကြပါလို့ပြောရင်လေဒီကလေးများတရားကိုသိရသို့ သေခဝေပရိသမိဝါချက်သမိတို့သုံးမေသင်္ချသချက်သမိတို့သည်သေခဝေပရိသမိဝါချက်သမိတို့သဗ္ဗရိသဒါနာမိဘုရားအလောင်းသူတော်ကောင်းကြီးတို့လှူဒါန်းကြတဲ့အလှူဒါနရဲ့မူငါချက်ကိုသည်ဣမာနိခေါ်ပြင်းသာဣနာမျိုးတို့ပါသည်ကတမာနိပြင်းသာပင်ငါမျိုးတို့ကိုဆိုရင် သာဒာယသနာတိတိယုံယုံကြည်ကြည်နဲ့သာလျှင်ပြုကြပါပေကုန်၏။သကိစ္စသာနာတိတိလူဝေဟုတုနဲ့အလူဟံပုဂ္ဂိုလ်ကိုယုံယုံသိသိနဲ့သာပြုကြပါပေကုန်၏။ကာလိနာဒါနာတိတိဒီကနေ့သောဒါရမပေါင်းသောအမှုလှူဒါန်းလိုက်တဲ့ကတိအလူကဲသောသာနာဒါနာမျိုးကိုရအောင်မိအောင်ပြုလုပ်ကြပါပေကုန်၏။အနုကိစ္စစေသောဒါနာတိတိ မိမိတို့လူတိုင်းလိုက်ပင်လူဝဲဟုသူရဲ့အပေါ်မှာဒေသွက်တွေတာနဲ့စိတ်ကင်းပြီးတော့ပြတ်သားတဲ့စိတ်ဓာတ်နဲ့လွတ်လွတ်ဆုံးပြေးပြီးလူတိုင်းကြပါပေကုန်၏။ဘာသာလင်းသာပါလင်းသာအလုပဟိသာဒါနာတိတိကိုယ်အလိုကြတော့ရှိမှန်သူများအလိုကြတော့ကဲ့ရဲ့ရှုပ်ချခြင်းကြကုန်၍လည်းဒါနာအလိုဒါနာကိုဖြစ်ပြီးပြုတတ်ကြပါပေကုန်၏။ဒေကဝေပရိသန်ဤပါရှိမသနာမိတို့ သာဝရိသဒါနာမိဘုရားအလောင်းသူတော်ကောင်းကြီးကိုအလူဒါနာပြုလုပ်တဲ့အခါမှာထားကြတဲ့ငါမျိုးတို့သည်ဒီမာနီခေါ်ပြန်သဤငါမျိုးတို့ပါသည်ဤသည်သောဘဂဝါဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အောဇာကရုဏာရှိသောမေတ္တာအခြင်းမင်းကြတော်မူခဲ့ပါသည်တည်း ဒေသေတံသုဒ္ဓဗုဒ္ဓေနသုလေတဝါဓမ္မဒေသနာအဘိနန္ဒနာသိတိနာသာသုတ္တဒုတိပါဒသာသာရောတရားနာနာကြပါလေမြာဓမ္မပေါင်းသူတော်ကောင်းတို့ဒုံမီတင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနသာနာသီလသမာဓိပညာနှင့်ဆက်ရှင်သော ဘုဒ္ဓအပြာများကိုပြီးစွာတော်မူသောဖျာရှင်ကိုယ်တော်မြတ်ကြီး၏။သံဃာတော်မှာဒေသနာတစ်ဆင့်ခံလာပေါ်ကြအသောဣမာဓမ္မဒေသနာထိုတက္ကရာမှာပေါင်းသူတော်ကောင်းတို့၏အတ္တသွေးချွေးကိုရင်းလို့ရလာတဲ့ကျူစင်းနေဝေကြီးဟုသူတို့ကိုမြတ်စွာဘုရားရဲ့သာသနာနဲ့တကွာလူရသံဃာဌာနအလုံးမှာ လူကြလေတိုင်းလူကြလေတိုင်းမှာဖြစ်သူတော်ကောင်းတို့ရဲ့လူချင်းမျိုးနဲ့သာလူနိုင်ခဲ့မယ်ဆိုရင်ဘဝသံဃာမနိဗ္ဗာန်ချမ်းသာနဲ့မိနိုင်တဲ့အတွက်ကြောင့်သူတော်ကောင်းတို့ရဲ့အလူဒါနာပြုတဲ့မူငါခြင်းနဲ့ဆက်ရှင်သောဣတိယဒေသနာတော်မြတ်ကိုသူနိဒဝါကောင်းစွာယုံကြည်နာကြကြကုန်ပြီဖြစ်၍ အဘိနန္ဒနာစေတနာလိုနှစ်သက်ရှင်လာဝမ်းမြောက်ဝမ်းသာအပိတိချာကြကုန်လျက်အဘိနန္ဒနာစေတနာဟောဒီကိုယ်တော်ခါတိုင်းခါတိုင်းမဖြစ်အချင်းကိုကွက်တိကြွကြွလုံလာလိုက်တာဒီကနေ့ကြတော့ငါတို့ကခုနာယီပြီးမယ်လို့မှန်းလို့လာလိုက်တာဟောသူနောက်ကြတဲ့အတွက်ကြောင့်အခုတော့ခုနာယီခွဲကြမှာပြီလာတယ် နာယီဝကြီးတော်ပို့ပြီးတော့ဆိုင်လိုက်ရတယ်တော့လို့ဒီထဲမှာရောင်းသွားလို့များပင်မှာပင်မလာသမျှကာလကာလဟောဒီကိုယ်တော်ကိုကြည့်ကြည့်ပြီးတော့မနှောရီမဆွေနိုင်လို့ဒေါသတွေပွားနေကြမယ်ဆိုရင်ပရိသတ်ရဲ့အပြစ်တော်တင်းရင်လည်းကျုပ်ကပြန်ပြီးတော့ရှင်းပါပါလို့မြန်မြန်ပြင်မှာ ဒီကိုယ်တော်လည်းဟိုမှာတဏှာကြီးဒီမှာတဏှာကြီးနှစ်နာရီအပြီးဟောမယ်လို့စိတ်ထဲမှာစိတ်ကိုယ်လေးနဲ့ပြောလာခဲ့ပြီမင်းအားလုံးခမည်းတော်ကမိတိုင်းမိတိုင်းကြုံကြုံပြီးတော့ပဲပြပါလေပြန်ပြီးတော့မဖြေနိုင်ကြပါဘူးဟုတ်လား
လူလိုက်တဲ့ကတိနေရာနဲ့အချင်းချင်းကတိကိုယ်တော်ကလေးစားတဲ့လို့အချင်းချင်းမေးလို့အချင်းချင်းဖြေအချင်းချင်းဟောပါမှာဒီကိုယ်တော်မောပင်နဲ့လည်းပဲနားတော်ရှင်းတော့ပါပြီအေးသာရောက်သူတရားရှိတော်မူကလို့မျက်နာရဲ့လို့ကိုကိုကိုကြအပြည့်ချင်းအမှန်ကိုမြင်ပြီးဆိုရင်တော့မကောင်းလို့သိသိဖြေပါ ဤကြီးလေးလေးဝမ်းမြောက်ဝမ်းသာပြီးကြီးချာကြပါရဲ့သာဂုတာတုတိသာဓုတာဓုတာဓုလို့ခေါ်တော်ဒုရောကောင်းသူများလောင်းတို့ရဲ့ကောင်းရတဲ့ကြွေးကြောတန်ကုန်ဘာသာသာဓုရင်ကုန်ဝါလုံးမြတ်ဖားရီကောင်းစွာမသွေကျွေးလိုက်ကြလီကုန်များ